တရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအလုံးမိမိတို့ခန္ဓာကိုယ်အရိယာပုဂ္ဂလိမြတ်စွာထိုင်ပြီးတော့အာယုန်တစ်ပါးစိတ်မသွာစီပဲနဲ့တရားတော်ကိုနာယူနိုင်ကြပါပြီ။မှန်ပါဗျာ။ယနေ့သာသနာတော်နေ့2561ခုနှစ်ကောဇာသက္ကရ1389ခုတပုတ်တွဲလပ်ပြီးကျော်12ရက်ခရစ်နှစ်2018ခုနှစ်နှလပိုင်း12ရက်ဒီတော်စုနေ့ကျေးဇူးတော်ရှင်အဂ္ဂမပန္ဒိတမောဂုတ်ဆရာတော်ဘုရားကြီးဤတရားဌာနရန်ကုန်တိုင်းတကုံမြို့သိအရှိပိုင်းစိတ်ကျမ်းမာရေးစေယုံကြီးဝင်းအတွင်ရှိဓမ္မပုဇနိယနေရာဌာန၌ရန်ကုန်တိုင်းကောသကံအတွင်သရင်သုံးနေထိုင်တော်မူကြကုန်သောမြတ်စွာဘုရားအမှုရှိသောအရိယာနွယ်ဝင်သံဃာတော်ထေရှင်သူမြတ်အပေါင်းတို့အားဥထိပ်ပန်ဆင်လျက်မြို့မိမြို့ဖလူကြီးမင်းများအားအမှုထ၍စင်ရင်ကျင်းပပြုလုပ်အပ်သောတကုံမြို့သည်အရှိပိုင်းစိတ်ကျမ်းမာရေးစေယုံကြီးစိတ်ကျမ်းမာရေးစေယုံဝန်တန်းမိသားစုများနှင့်တကားအစိနကံအလူရှင်များစုပေါင်း၍စင်ရင်ကျင်းပလူရန်ပြုလုပ်အပ်သောတတ္တမအကျိန်ဓမ္မပူဇနိယအခါကာလဒုတိယညတရားတော်နာကြွရောက်လာကြသောယောဂီသူတော်ရှင်များအားလုံးစေဤချမ်းသာခြင်းကိုဤချမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားရတဲ့အတိုင်းလည်းသိကြပါစေ။သိတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိမ့်အောင်ကျင့်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစီလို့ရှိဥစွာမေတ္တာဘုဒ္ဓပေးလိုက်ပါတယ်နော်မှန်ပါပါဗျာသစ္စာတရားတော်တို့ကိုဟောကြားရ၌သစ္စာ၄ပါးမြတ်တရားတော်တို့ကိုဆရာမကုသယံမူဉာဏ်တော်မြတ်ဖြင့်ကိုတော်တိုင်အကျွင့်မဲ့ထိုးတွင်သိမြင်အောင်မြင်တော်မူပြီးသတ္တဝဝိနည်းအပေါင်းတို့အားသစ္စာရည်အမြိုက်စီတော်တို့ကိုတိုက်ကြွတော်မူဝေထသောမဟာကရုဏာတော်ရှင်ဗုဒ္ဓံမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤဂုံတော်ကြီးစုတော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကောင်းစွာဟောကြားဆုံးမတော်မူခဲ့၍ဆုံးမတော်မူသည့်အတိုင်းလိုင်းနာကျင့်ဆောင်သောပုဂ္ဂိုလ်အပေါင်းတို့အားကျင့်ဆောင်သူတို့အလျောက်အခါမလင့်သောအကျိုးကျေးဇူးအထူးတို့ကိုပေးစေတတ်သောဓမ္မတရားတော်မြတ်တို့ဤဂုံတော်ကျေးဇူးတော်မြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးဤအဆုံးအမဓမ္မဒေသနာတော်တို့အားယနေ့နှစ်ပေါင်း2561ခုနှစ်တိုင်တိုင်အတော်ရှိတည်ရန်ခိုင်မြဲအောင်အစဉ်အဆက်ထိမ့်သိမ့်ဆောက်ရှောက်တော်မူလာကြကုန်သောသံဃံသံဃာတော်များအပေါင်းတို့ဤဂုံတော်ကျေးဇူးတော်နှင့်တကားဦးစင်အားဤသစ္စာ၄ပါးမြတ်တရားတော်တို့ကိုကိုယ်တိုင်လည်းနာကြားသိရှိနိုင်အောင်ယောဂီအပေါင်းသူတော်ကောင်းတို့အားလည်းယခုကဲ့သို့တဖန်ပြန်လည်းဟောပြောညွှန်ကြားပြသနိုင်အောင်နိဗ္ဗေလံပြသွန်သင်ဆုံးမပေးတော်မူခဲ့ကြသောဘဝတစ်ပါးသို့ကွယ်လွန်အိဋ္ဌရောက်သွားကြပြီဖြစ်သောမွေသဖခင်ကျေးဇူးရှင်နှင့်မွေသမိခင်ကျေးဇူးရှင်ကြီးတို့၏ဂုဏ်ကျေးဇူးဆရာသခင်ဖြစ်တော်မူသောကျေးဇူးတော်ရှင်အဂ္ဂမဟာပန္ဒိတမောဂုတ်ဆရာတော်ဘုရားကြီး၏သီလဂုဏ်တမာတိဂုဏ်ပညာဂုဏ်တို့အားပူဇော်သောအဖြစ်၎င်းကျေးဇူးဆတ်သောအဖြစ်၎င်းဦးစင်းဤမျက်မှောက်သို့ယနေ့တရားနာကြွရောက်လာကြသောသန္တရာဤဆွေတော်မျိုးတော်အပေါင်းတို့အားကျေးဇူးဆတ်သောအနေနဲ့ဟောကြားသောမေဓမ္မဒေသနာယဓမ္မပူဇနိယဓမ္မဒါနကောင်းမှု
နိဗ္ဗာန်စုနတ်လူသာဓုခေါ်စေသောသာဓုသာဓုသာဓုကေဥစဉ်တို့တော်ကောင်းတို့တွင်တရားဟောတရားနာတရားအလှူတော်မစခင်တရားပိုင်ရှင်ဖြစ်တော်မူသောမြတ်စွာဘုရားရှင်ကိုရောမြတ်ကြီးဤဩဝါဒပါတိမောက်ဒေသနာတော်ကိုဥစဉ်တို့ပူဇော်ပါမယ်အလုံးတကာဓမ္မတွေလက်အုပ်ချီအာယုံပြုပြီးတော့ငါတို့သည်လောက၌ပွင့်တော်မူသွားကြသောဘုရားရှင်တိုင်းဘုရားရှင်တိုင်းဤအဆုံးမဩဝါဒကထာကိုဒီနေ့ဂျာနာပူဇော်ခွင့်ရနေပြီလို့နှလုံးသွင်းပြီးတော့နာယူပူဇော်ကြရအောင်နမောတတ္တဗုဒ္ဓေါအရဟတောသမ္မာသမ္ဗုဒ္ဓတ္တသဗ္ဗပပ္ပသအကရဏံကုသလသဥပသမ္ပဒံသစိတ္တပရိယောတပနံဣဒံဗုဒ္ဓနာသာသနံခန္တီပရမံတဘောတိဒိဋ္ဌာနိဗ္ဗာနံပရမံဝရန္တိဗုဒ္ဓံနဟိပပစီတောပရုပဂါတိနသမနောဟောတိပရံဝိဟိထယံတောအနုပဝါတောအနုပဂါတောပါတိမောက္ခိသသံဝရောမတ္တိညုတာသဗတ္တသမိန်ပန္တင်သသယနာတနံအဓိစိတ်တိသအာယောကောဣဒံဗုဒ္ဓနာသာသနံသဗ္ဗပပ္ပသာအလုံးစုံသောအကုသိုလ်ကိုယံအကရဏံအကျင့်မပြုကျင့်ခြင်းသည်၎င်းကုသလသကုသိုလ်ကိုယာဥပသမ္ပဒာအကျင့်ပြည့်စုံစေခြင်းသည်၎င်းယံသစိတ်တပရိယောတပနံအကျင့်မိမိစိတ်ကိုဖြူစင်စေခြင်းသည်၎င်းအဋ္ဌိရှိဣဒံဤအဆုံးမပေါင်းတို့သည်ဗုဒ္ဓနံပွင့်တော်မူပြီးကြကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တို့၏သာသနံကြီးစွာသောအဆုံးအမတော်သည်တိဋ္ဌခာတိခံခြင်းဟုဆိုအပ်သောခန္တီခန္တီသီခံခြင်းခန္တီသည်ပရမံမြတ်သောတဘောအကျင့်သည်နိဗ္ဗာန်ံကိလေသာမငြိမ်းအေးခြင်းနိဗ္ဗာန်ကိုပရမံမြတ်ဤဟု၍ဗုဒ္ဓမြတ်စွာဘုရားရှင်တို့သည်ဝရန္တိဟောတော်မူကြကုန်၏ပရုပဂါတိသူတပါအသက်ကိုတပ်ဖြတ်လေးရှိတော်သူသည်ပပ္ပစီတော်ယဟန်မြည်သည်ဝါမြတ်သောအကျင့်ကိုကျင့်သုံးတော်သူသည်နဟောတိမဖြစ်အနုပဝါတော်မဆွဆွဲမကဲ့ရဲ့ခြင်းသည်၎င်းအနုပဂါတော်မငင်းစေမနှိပ်စက်ခြင်းသည်၎င်းပါတိမောက်ခေအကြည်မှုဖြစ်သောကာယဝစီမနောသုံးလီသောသီလတို့၌တံဝရောစကောင်းစွာစောင့်စည်းခြင်းသည်၎င်းဗတ္တသမိန်ဆွမ်းဘောဇင်ဤမတ္တိညုတာစအတိုင်းရှိကိုသိသည်ဤအဖြစ်သည်၎င်းဗန္တင်စတယနာတနံစိတ်ငြိမ်းရဖြစ်သောနေရာကြောင်း၌နေခြင်းသည်၎င်းအဓိစိတ်တိစိတ်ကိုအစိုးရခြင်းတည်းဟူသောအဓိစိတ်တာသိက္ခာပဒ၌အာယောဂောသလုံးလပြုခြင်းသည်၎င်းအဋ္ဌိရှိဣဒံဤအဆုံးမပေါင်းတို့ကိုဗုဒ္ဓနံပွင့်တော်မူပြီးရကုန်သောရှင်တော်ဗုဒ္ဓမြတ်စွာဘုရားရှင်တိုင်းဘုရားရှင်တိုင်းတို့သည်သာသနံကောင်းစွာမသွေဟောကြားဆုံးမတော်မူခဲ့ကြပါပေကုန်တည်းသာဓုသာဓုသာဓု
ကဲအားလုံးဦးဇင်းတို့မြတ်စွာဘုရားပွင့်သွားကြတဲ့မရင်မတွက်နိုင်အောင်သောဘုရားတိုင်းဘုရားတိုင်းကသူရဲ့တပည့်သားသာဝကတွေကိုအမြဲဆုံးမတဲ့ဆုံးမသွားတဲ့ဇကားကအဓိကပြန်ပြီးအနှစ်ချုပ်ကြည့်လိုက်ရင်နံပါတ်၁ကမကောင်းမှုတွေမလုပ်ကြဘူးဘာလဲလဲမကောင်းမှုတွေမလုပ်ကြဘူးပါဗျာအဲ့ဒီနောက်ကနံပါတ်၂ကကောင်းမှုကုသိုလ်တွေကိုပြည့်စုံအောင်လုပ်နိုင်ဖို့ဟောနံပါတ်၁ကမကောင်းမှုတွေမလုပ်ကြဘူးနံပါတ်၂ကဟုတ်ပြီနံပါတ်3ကစိတ်တည်ဖြူစင်ဖို့ပါတယ်လေစိတ်တည်ဖြူစင်ဖို့ပါဗျာအချက်ပဲနှစ်ချက်သုံးချက်ပါဗျာအဓိကတာပဲခန္တီပရမန်တဘောတိတ္ထိခာသီခံခြင်းဟာမြတ်သောအကျင့်ဆိုတာလေအဲ့ဒီအကုသို့မလုပ်ဖြစ်အောင်သီခံရမယ်ကုသိုလ်တရားတွေလုပ်ဖြစ်အောင်သီခံရမယ်စိတ်ဖြူစင်အောင်သီခံရမယ်ဒါပဲဘရုပဂတိသူများအသက်ကိုမသတ်နဲ့ဗရံဝိဟေထေယံတော်သူတို့ဘာကိုကိုစိတ်ပင်မဆင်းရဲအောင်မလုပ်နဲ့ဒါတွေအလုံးဟာအကုသိုလ်ကိုရှောင်ခိုင်းတာပဲမဟုတ်ဘူးလားအေးအဲ့ဒီနောက်ကနေပြန်ကြည့်တော့အဆုံးထိသွားအနုပါဝါတော်သူတို့ဘာကိုမဆွတ်ဆွဲနဲ့မကိရင်နဲ့ဒါတွေအကုန်လုံးဟာမကောင်းမှုမလုပ်ဖြစ်ဖို့နောက်ပါတိမောက္ခိသသံဝရောပါတိမောက္ခသံဝရလို့ဆိုတဲ့ကာယကံဝစီကံမနောကံကံသုံးပါးကိုလုံခြုံစွာထိမ့်ရမယ်မပြောဘူးလားဟုတ်ပါဘူးအဲဒါတွေပြန်ပြီးအနစ်ချုပ်ကြည့်ရင်အဓိကဘာမဖြစ်ဘူးအကုသို့မဖြစ်ဘူးအဲ့ဒီနောက်ကမှဗာလိပါလဲဆိုတော့မတ္တညုတာသဗတ္တသမိအစာရဲ့အတိုင်းရှိကိုသိရအဲ့ဒါကတော့ဗာလဲဆိုတော့ကိုကျန်းကျန်းမာမာချမ်းချမ်းသာသာနဲ့ကိုလှုပ်ချင်တဲ့အလုပ်တွေကိုအင်ပြေအားဖြင့်လှုပ်ဆောင်နိုင်ဖို့အနာကင်းဖို့ကျန်းမာဖို့ချမ်းသာဖို့မလိုအပ်ဘူးလားအဲ့ဒါလဲကိုစောင့်ရှောက်ဖို့ပဲအဲ့တော့အစာရဲ့အတိုင်းရှိသိတာလဲဒါကောင်းမှုပြုခြင်းနဲ့အတူတူပဲအဲ့နောက်ပြီးတော့စိတ်ငြိမ်ရာမှာနေနိုင်အောင်ကြိုးစားရမယ်လို့မပြောဘူးလားဟုတ်ပါဘူးအဲ့ဒါဘာဖြစ်လို့လို့မေးတော့အာယုံများတဲ့နေရာမှာနေရင်အာယုံတွေနဲ့ထိတွေ့သည့်အလျောက်လွယ်မှာဖောက်ပြန်တဲ့အကုသိုလ်တွေအကုသိုလ်စိတ်တွေအဖြစ်များတယ်ဒါကြောင့်အကုသိုလ်စိတ်အဖြစ်နည်းအောင်ကိုစိတ်ကိုစိတ်ကိုထိန်းကျောင်းနိုင်အောင်အယုံကိစ္စရာမှာနေနိုင်အောင်ကြိုးစားရမယ်ဒီလိုပြောတယ်။အဲနောက်ဆုံးတစ်ချက်ကအဓိစိတ်တေစာဆိုတာကိုယ်စိတ်ကိုနိုင်နှင်းအောင်ပါတယ်လေ။အဲဒီနေ့ညပြောခြင်းတဲ့အချက်ကဒါပဲ။အဓိကကသတော်ကောင်းတို့အကုသို့ဖြစ်ရခြင်းရဲ့အကြောင်းရင်းခံဘာလဲလို့မေးရင်စိတ်ကြောင့်ပဲ။ကုသိုလ်ရအောင်လုပ်နိုင်တဲ့အကြောင်းရင်းကံကိုသိပါပါဗျာ။ဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကစိတ်တေနနေယတေလောကောလောကောလောကကြီးကိုစိတ်တေနစိတ်သူတော်ကောင်းတို့ရဲ့စိတ်ကနေယတေဆောင်းနေတယ်။စိတ်တေနပရိကတ္တိအကုန်လုံးစိတ်ကသိမ့်ကျုံယူသွားတာပဲ။ဒီလိုမပြောဘူးလား။ပြောတော့ဦးဇင်းတို့သူတော်ကောင်းတို့ကအခုဘုရားရဲ့တရားတော်တွေကိုသိရှိနားလည်သူတွေမှန်ရင်စိတ်အလိုလိုက်နေတဲ့လူနဲ့စိတ်ကိုထိမ့်သိမ့်နိုင်တဲ့လူဘယ်သူကတန်ဖို့ရှိစိတ်ကိုထိမ့်သိမ့်နိုင်တဲ့လူကတန်ဖို့ရှိပါလားဘာနဲ့ထိမ့်မလို့ပြန်စိတ်ကိုထိမ့်ကြောင်းနိုင်တဲ့တရားတွေတော်တော်ကောင်းတို့အခုအမြဲကြမ်းနာနေကြတဲ့ဗုဒ္ဓအဆုံးအမတရားတွေမရှိဘူးလားရှိပါပါဘုရားအေးစိတ်ကိုဘာနဲ့ထိမ့်မလဲမေးရင်
ရှေးဥစွာသီလရှေးဥစွာပါလေကာယကံသီလဝစီကံသီလမနောကံသီလဆိုပြီးမရှိဘူးလားအဲ့ဒီသီလအလုံးရဲ့အနစ်ချုပ်ဟာစိတ်ပဲနော်အဲ့တော့စိတ်ကိုသီလဆိုတဲ့ထိမ့်ကွက်စရာမပြောအပ်တဲ့စကားမပြောမိအောင်မပြုသင့်တဲ့အလုပ်မပြုမိအောင်ဟောမကြံသင့်တဲ့အကြံမကြံမိအောင်ဘာနဲ့ထိမ့်သီလနဲ့ထိမ့်ပါစိတ်ကိုဘာနဲ့ထိမ့်ပါသီလနဲ့ထိမ့်ရပါမယ်နံပါတ်1ထိမ့်ရမှာသီလနံပါတ်2ကတမာတိနှစ်ကပါလေတမာတိပါတမာတိဆိုတာကစိတ်ဆိုတဲ့အမျိုးသည်သူနိယာမကိုကထိုးထိုးဤအာယုန်ဒီမှာလှည့်လည်ပြီးတော့ကျက်စမ်းအဲ့တော့စိတ်ကိုစိတ်တိုင်းလွတ်ထားရင်သူယူတဲ့အာယုန်တွေနောက်လိုက်ပြီးတော့သူ့အကြိုက်ဆောင်နေရမယ်ဆောင်ရင်စိတ်နဲ့ရှင်ဘက်ဖြစ်တဲ့လောဘဒေါသမောဟတရားတွေနဲ့မပေါင်းဘူးလားပေါင်းပါပါဘုရားအဲ့ဒီလိုမပေါင်းနိုင်အောင်ကဲအားလုံးကိုပိုင်အသိနဲ့ပဲဖြေကြည့်စမ်းပါလောကမှာကိုယ်စိတ်ကိုထိမ့်သိမ့်နိုင်တဲ့လူနဲ့မထိမ့်သိမ့်နိုင်တဲ့လူဘယ်သူကတန်ဖို့ရှိလဲ ထိမ့်သိမ့်နိုင်တဲ့လူကတန်ဖို့ရှိပါလားဗျာ အခုခင်ဗျားတို့စိတ်ချမ်းသာရေးဆေးုံကြီးနော်အနားမှာရောက်နေတာပဲနော်ဒီပုဂ္ဂိုလ်တွေဘာလို့ဒီဆေးုံမှာလာပြီးဆေးကုနေရတာသူတို့ကခင်ဗျားတို့လောက်ထိမ့်သိမ့်နိုင်စွမ်းမရှိတော့လို့တကယ်တော့ခမရတို့ကသူတို့လိုယောဂမျိုးကင်းရလားလို့မေးရင်ဟမ်ဘုဒ္ဓဇင်တော်ဥမ္မတကောဆိုတဲ့အတိုင်းယာကုံမတ္တကကိုလိုချင်တာလေးတွေအတွက်နဲ့ကောခမရတို့စိတ်တည်အချိန်မကုန်ဘူးလားအလိုမကျမှုနဲ့ကောအေးသူ့လိုသွတ်သွတ်ခါအောင်သာမယူသေးတာဟမ်လောဘလွန်မိုးရင်လောဘလွန်မိုးတဲ့ရုပ်တွေနဲ့ရှူရှူရှဲရှဲရှက်ပြာရှက်ပြာဇက်ပြာတယ်လင်ပြောက်တယ်လို့ဟမ်နော်ကမူးရှူသောဝရုံသုံးကားမဖြစ်ဘူးလားဒေါသလွန်မိုးရင်ဒေါသလွန်မိုးတဲ့အလျောက်နှကန်းကြီးစူချိတ်နော်မျက်ထောင်ညီကြီးနဲ့စိတ်ကောက်လို့ကောက်ဖနှောင်းပေါက်လို့ပေါက်ဟမ်စူစူအောင်းအောင်ခက်ထန်ကြမ်းတမ်းမှုတွေလာလားမလာဘူးလားအဲ့ဒါဘာဖြစ်လဲအယူထလာလားဘာဖြစ်တာအဲအဲ့တော့ဒီနေ့နီးနားရောက်နေတာနောက်မှသာဒီထက်ယူရင်တော့ရောက်တော့မှာရှင်းသလားအိတ်ချင်လာပြီဆိုတော့လေတရားထိုင်နေတဲ့လူအများကြတဲ့ဘုရားရှင်ရှေ့တရားထိုင်နေတာတော့ဘာဖြစ်နေလဲအဲ့ဒါမောဟုံမတ္တကအဲ့ဒါမောဟအယူထတာပဲစိတ်အလိုလိုက်လိုက်ရပြီဆိုကြတဲ့ကရင်ဘာဖြစ်တာအယူထတာအဲ့တော့ကိုယ်စိတ်ကိုသီလနဲ့ထိန်းရမယ်တမာရီနဲ့တမာရီဆိုတာပြန့်လွင့်ခြင်းမရှိဘဲနဲ့ကိုလိုခြင်းနဲ့အာယုံတစ်ခုမှစိတ်ကလေးစူးစိုက်ပြီးတည်နေနိုင်အောင်ကြိုးစားရမယ်။ဒါလေ့ကျင့်နေရမယ်။အယူပြောက်ခြင်း။ဟုတ်ပြီနော်။မှန်ပါပါဗျာ။တနည်းအားဖြင့်စိတ်ယုံမရောက်ခြင်း။မှန်ပါပါဗျာ။ဟမ်။ဟုတ်ပလား။မှန်ပါပါ။ရောက်ခြင်းလားခင်ဗျားတို့။ရောက်ခြင်းပါဗျာ။ရောက်ခြင်းပါလို့။စိတ်ယုံမရောက်ခြင်းပါဗျာ။လေ့ကျင့်ပါ။မှန်ပါပါဗျာ။နော်စိတ်အလိုလိုက်ပါလေ။နောက်ပညာနဲ့ထိရမယ်ပါလေပညာနဲ့ပညာဆိုတာဒီစိတ်ဟာကုသိုလ်ဒီစိတ်ဟာအကုသိုလ်ဒီစိတ်ဟာကောင်းသောစိတ်ဒီစိတ်ဟာမကောင်းသောစိတ်ဝေဖန်ပိုင်းခြားနိုင်မှုပညာခင်ဗျားတို့မှမရှိဘူးလားရှိပါရဲ့အေးဒီဘဝသည်ပညာပြည့်စုံတဲ့ဘဝပညာရရှိနိုင်တဲ့ဘဝအဲ့တော့ဒီဘဝလေးကိုကောင်းကောင်းအသုံးချပြီးတော့ကိုယ်ပညာနဲ့ကိုယ်အထက်တန်းစားစိတ်တွေဖြစ်အောင်မြင့်မြတ်တဲ့စိတ်ပိုင်ရှင်တွေဖြစ်အောင်
တဏှာဖြင့်နော်ဆေးရုံတက်ကုသရတဲ့လူမမာတယောက်မဖြစ်အောင်ဟင်ဘယ်လိုပြောတာသဘောပါလားရိုးရိုးလေးပြောရင်အခုတမ်းမန်းနာမကျန်းဖြစ်လို့တက်ရတဲ့ဆေးရုံတွေရောမရှိဘူးလားအသေးယောဂအဆုံယောဂကြောက်ကယောဂနှလုံးယောဂခန္ဓာကိုယ်ရဲ့အယူယောဂကြွက်သားယောဂအစရှိသဖြင့်ခန္ဓာကိုယ်ထဲမှာရှိတဲ့32ခေါထာသာသောတရားတွေကြောင့်နာမကျန်းဖြစ်တတ်တဲ့ဆေးရုံတွေရောမရှိဘူးလားရှိပါပါဘုရားအခုအဲ့ဒီဆေးရုံတွေကိုကောသူတော်ကောင်းတို့ခန္ဓာကိုယ်ဟာဥတည်နေမှုရှိမရှိရှိပါပါဘုရားအဲ့တော့အခုနေတိုင်းခင်ဗျားတို့ထမင်းလေးစားยีลีมันมันตอกยีมันมันชูอวสากะยุไซวบพี่တော့ตะโกยีตันရှင်းမှုเนี่ยအတူနေ့စဉ်ထိမ့်သိနေရတာအဲ့ဒီရဲ့ဈေးယုံတွေဘောမရောက်အောင်ဒီယုတ်ကြီးကိုပြုစုပြီးနေရဒါယုတ်ပိုင်းစောင့်ရှောက်ရတာတမျိုးဟမ်စိတ်ပိုင်းဆိုင်ရနော်စိတ်ယောဂံကိုဈေးယုံတက်ကုရတဲ့အဆင့်ရောက်လာပြီဆိုရင်တတော်တို့အနေနဲ့မျော်လင့်စရာသိပြီးတော့ရှိတော့အဲ့တော့ဆရာဝန်လက်ထဲရောက်မှကုမလားကို့ဟာကိုကြိုပြီးယောဂကင်းအောင်ကုမလားခင်ဗျားတို့ခန္ဓာကိုယ်ကြီးကယောဂတော်သံလတော်အာဘာဒတော်ဆိုတဲ့အတိုင်းယောဂပေါင်းစုံရှိမရှိရှိပါရဲ့ရုပ်ပိုင်းဆိုင်ရာယောဂရောစိတ်ပိုင်းဆိုင်ရာယောဂရောရှိဘူးလားအဲ့ဒီယောဂတွေဟာအခုရုပ်ပိုင်းဆိုင်ရာကြတော့ခင်ဗျားတို့ကိုကိုကိုအစာတောင်လေးကျွေးလိုက်အဝတ်ထည်လေးလဲလိုက်ရေမို့ချိုးလိုက်ပူရင်အေးအောင်အေးရင်ပူအောင်လှုပ်လိုက်အစာမကြေကြေတာလေးစားလိုက်နဲ့စောင့်ရှောက်ပြီးမနေဘူးလားအေးအဲ့ဒီလိုနေတယ်လို့ပဲရုပ်ထက်အရေးကြီးတာပါလေဆက်ပါပါများသောအားဖြင့်ဦးဇင်းတို့တော်ကောင်းတို့ကရုပ်ချမ်းမာရေးကိုဂယုဆိုင်နေကြပေမဲ့ဟမ်အရေးကြီးတဲ့စိတ်ချမ်းမာရေးကြတော့မဖြစ်လဲအဲ့တော့ဦးဇင်းတို့ကဒီနေရာရောက်တိုင်းသတိထားရမှာကငါတို့ကသူတို့လူယောဂမျိုးကင်းရလားကင်းလားမကင်းဘူးတွတ်တွတ်ခေါင်ယူတာနဲ့အယူကြီးနဲ့အယူလေးပဲကွာဟမ်ဒါဖြစ်ရင်သတိတန်ဝေကနဲ့အတူနော်ကိုကိုကိုဆေးရုံမရောက်အောင်ကျမ်းမာရေဘယူဆိုင်ဖို့လိုအပ်မလိုအပ်ကောင်းပြီအဲ့ဒါဘာလို့ပြောရသလဲနော်ခုဦးဇင်းတို့သူတော်ကောင်းတို့အနမတ္တကတန်ត្រာတခွင်မှာသူတော်ကောင်းတို့ကျင်လည်ခဲ့တဲ့တန်တရားဆိုတာရှိမရှိရှိပါပါဗျာရှိတာသိလားရှိပါပါဗျာယုံရောယုံလားယုံပါပါဗျာခုသူတော်ကောင်းတို့မှာအတိတ်တန်တရားဆိုတာရှိမရှိရှိပါပါဗျာဟုတ်ပြီအနာဂတ်တန်တရားဆိုတာရောရှိပါပါဗျာဒီတော့အတိတ်တုန်းကအားလုံးကြာဘူးနာဝနဲ့ပြောရင်အတိတ်ကတို့ဘာနဲ့နေခဲ့လဲအဝိဇ္ဇာပစ္စယအဝိဇ္ဇာဆိုတာဘာလဲမသိတာဘာမသိတာလဲလို့မေးရင်ဒီနေ့ကိုယောဂကိုမသိတာပါလေကိုတော့မသိတာပါဗျာကိုမသိတော့အဝိဇ္ဇာဥစည်းမှုနဲ့မလုပ်သင်္ခါရလုပ်ပါဗျာသင်္ခါရလုပ်တော့အတိတ်ကယောဂပျောက်အောင်ကြိုးစားခဲ့ကြတာလားယောဂအလိုလိုက်ခဲ့ကြတာလားဟုတ်ပါဘူးအလိုလိုက်ခဲ့ကြပါဗျာအဲ့ဒီတော့အဝိဇ္ဇာပစ္စယသင်္ခါရဆိုတော့ပုံညာပြီးအပုံညာပြီးတွေမလုပ်ဘူးလားလုပ်ခဲ့ကြပါဗျာလုပ်တော့သင်္ခါရပစ္စယဝိညာဏဆိုပြီးတော့ပရိသေတွေဝิญဉ်မနေရဘူးလားနေရပါဘူးနေတော့ဒီပရိသေတွေဝิญဉ်သည်เนาะစနစ်တကျတိဆောက်ပြီးရောက်လာတာလားယမ်းလုံလို့ရောက်လာတာလားယမ်းလုံလို့ဒါလေးလည်းမှတ်ထားဦးအတိတ်ကပြုခဲ့တဲ့သင်္ခါရအကြောင်းတရားတွေနဲ့เนาะသင်္ခါရကံတရားကပို့လိုက်တဲ့နေရာကိုမလုပ်တာလားရောက်လာတာရောက်လာတော့ခင်ဗျားတို့မှာကံအားလျော်စွာအခုရထားတဲ့ဘဝတည်ကံဆိုးတွေလားကံကောင်းတွေလား
ဘုရားသာသနာနဲ့ဒါအမြဲတမ်းပြောနေတာတို့လူကဓမ္မတွေတခါရင်းနေဒီမှာအကုန်သိပြီသာသာသနာနဲ့လူဖြစ်လဲဆုံးပါနိုင်တဲ့ဆရာကောင်းသမားကောင်းလဲတရားကိုအကောင်းဆုံးနားလည်နိုင်တဲ့အသိဉာဏ်လဲအားထုတ်နိုင်တဲ့ခေါ်အားတွေလဲဒါကိုယ့်ဘဝအတွက်အကြောင်းကပန့်ပိုးပြလိုက်တဲ့အကောင်းတရားတွေဝိညာဏပစ္စယနာမရူပတရားကြားနေရတဲ့ယုံနံတရားနာနေရတဲ့သတ္တလယရဏတရားနဲ့ထိတွေ့နေတဲ့ဖတ်တာတရားနဲ့ခံစားနေရတဲ့ဝေဒနာခန္ဓာဘယ်နှပါးရကျင်တဲ့နော်အဲ့ဒီ၅ပါးနေရနေပြီးတော့ဝေဒနာပစ္စယပါလာတော့တဏဆိုတော့နေစဉ်သတော်ကောင်းတို့လုံနေတာကသီလသမာဓိပညာဆိုတဲ့အထိန်ကွမရှိရင်ဝေဒနာနောက်ကပါလိုက်တဏှာလိုက်လာတော့အဲ့ဒီတဏှာလောဘကသာဥစည်းလာပြီဆိုရင်တော့သိကြပြီတဏှာပစ္စယဥပါဒနာပစ္စယဓမ္မဘဝဆိုရင်ဒီဥပါဒံခိုင်းစေတဲ့အတိုင်းကာယကံဝစီကံမနောကံနေဆက်မလုပ်ဘူးလားလုပ်ကြပါပါဘုရားလုပ်တော့ဒီမှာတဏှာဥပါဒံခိုင်းပြီဆိုတော့တကယ်အရေးကြီးတဲ့အထောက်ပံ့ဖြစ်မဲ့သီလသမာဓိပညာပါသလားမပါရင်တော့ကာမဘဝပစ္စယဘာသစ္စာပြန်ရအဲ့တော့အတိတ်ကကံအလုတ်လွဲခဲ့လို့အခုဘာသစ္စာရအခုထပ်လွဲအောင်မယ်ဆိုရင်ဒုက္ခသစ္စာပဲထပ်ရမယ်ဆိုခင်ဗျားတို့ဒီရထားတဲ့ဘဝမြတ်သလားရှုံးလက်ရှိလည်းဘာရထားလဲနောက်ထပ်ဘာရမှာလဲဒုက္ခရင်းကဒုက္ခရဖို့ပဲထပ်လုပ်တယ်ဆိုရင်ဒုက္ခဘောဘာလုပ်ဒုက္ခဆင်းတဲ့လူလောက်မိုက်တာအေးဒီတဲ့သေးကြအောင်ပြောရင်ကိုယ်ဒုက္ခရအောင်ကိုလုံနေတာကောင်းနေလို့လားယူနေလို့လားယူနေပါဘုရားကျင်တ်သလားဒါဖြင့်အယူပြောက်ခြင်းရင်ဒုက္ခရောက်အောင်လုံမလားဒုက္ခလွတ်အောင်လုံဒုက္ခရောက်အောင်လုံတာဘာလို့လဲယူနေပါဘုရားဟုတ်ပြီနော်အဲ့ဒီယူရတဲ့ဘုမပါပါဘုရားဘာလို့ယူတာပါဘာကြည့်ရှိကအဲ့ဒီအယူနာမိပြီဆိုရင်ပျက်စီးတတ်ကြတာလေဒီနေ့နှလုံးသွင်းနိုင်အောင်ဦးဇင်းတို့နာကြည့်ရအောင်နော်ဓမ္မပဒပါဠိတော်ပါပဝက်ကလာတဲ့ကောကဆိုတဲ့မုတ်ဆိုးကြီးအကြောင်းကိုဒီနေ့ဦးဇင်းတို့နာကြမယ်နော်မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသာဝတိပြည်ဇေတဝံအကြောင်းမှာတရင်တော့ဘယ်မှာတရင်တော့သာဝတိပြည်ဇေတဝံအကြောင်းမှာတရင်တော့နေတော့ကောကနရဆိုတဲ့မုတ်ဆိုးကြီးအကြောင်းဒီနေ့ဦးဇင်းတို့မုတ်ဆိုးဆိုတော့သူကဘာအလုပ်လုပ်သူများသက်သားကောင်ငါးကောင်နေသက်ဖြတ်ပြီးတော့နော်သူ့အသက်မွေးဝမ်းကြောင်အဲ့ဒီလိုပြုနေတာကိုကသူ့မှာအသိဉာဏ်ရှိလို့လားမရှိလို့လားမရှိပါဘူးခင်ဗျာကိုဘုရားတဝန်းတစ်ခါအတွက်သူများအသက်သတ်ပြီးအသက်မွေးနေရတယ်ဆိုတဲ့လူတွေဟာဉာဏ်ပညာကြီးမားလို့လားဉာဏ်မရှိလို့လားဉာဏ်မရှိတော့ဘူးခင်ဗျာဉာဏ်မရှိတော့အာကုသို့ကိုအကုသို့အလုပ်ဆိုတာကိုယ့်အတွက်ကြီးပွားကြောင်းလားပျက်စီးကြောင်းပျက်စီးကြောင်းပါဘုရားသူတော်ကောင်းတို့ကြားမှုတာရှိပါလိမ့်မယ်သူများမကောင်းကြံကိုယ်ပြန်ပြီးတော့ဘေးရန်ထိတယ်မကြားဘူးလားအဲ့သူများမကောင်းကြံတဲ့လူကအရင်ဆုံးဒဏ်ထိတာဘာလို့လဲကိုယ်ပဲဒါပေမဲ့မုတ်ဆိုးဖြစ်နေတဲ့အတွက်ကိုယ်ကိုယ်ကိုစောင့်ရှောက်နိုင်တဲ့သီလသမာဓိပညာသူ့မှာရှိပါဘူးဗျာရှိလားရှိပါဘူးဒါကြောင့်ဦးဇင်းတို့မြတ်စွာဘုရားရဲ့အဆုံးအမစကားတွေနဲ့ရှင်းလူကြီးတွေဆုံးမခဲ့တဲ့စကားတွေရှိတဏ္ဍာနီတဏ္ဍာပါဗျာမုတ်ဆိုးနာနီမုတ်ဆိုးနာနီမုတ်ဆိုးနဲ့ပေါင်းတော့ဘာဖြစ်တငါနဲ့ပေါင်းတော့တငါပါပါခိုးနဲ့ပေါင်းရင်တငါပါပါဗိဇာနဲ့ပေါင်းတော့ဗိဇာနဲ့ပါပါရှင်းတယ်နော်ပါပါဒီတော့
မုတ်ဆိုးကြီးကမုတ်ဆိုးအလုပ်ပဲသူလုပ်တတ်တော့သီလသမารီပညာအကြောင်းသူမသိမသိတော့အမဲလိုက်သွားပြီဒီကောကန္တရဆိုတဲ့မုတ်ဆိုးကြီးကအမဲလိုက်သွားတော့လမ်းမှာတောထဲကိုဝင်စားဆိုတော့တောကျောင်းမှာသတင်းသုံးတဲ့ယဟန်လေးတစ်ပါးကမုတ်ဆိုးကလည်းနည်းနည်းစောစောသားကောင်ဖမ်းဖို့တောထဲသွားယဟန်လေးကတောထဲကနေပြီးတော့ဆုံးခံမလို့မြူတယ်လားလမ်းမှာပါဖြစ်တယ်ယဟန်လေးကယဟန်ဆိုတဲ့အတိုင်ကာယကံသီလဝစီကံသီလမနောကံသီလလမ်းသွားတော့လည်းသီလသမာဓိပညာကိုအရင်တည်ပြီးတော့ဘာလို့သွားတော့ဆိုတော့မေတ္တာပို့သွားဘာလို့လဲမေတ္တာပို့သွားပါဗျာသူငါသွားရလမ်းတစ်လျှောက်ငါနေတဲ့ဒေသတဝက်မိတင်းနေဆိုင်ကြတဲ့တတဝအလုံးဘေးရန်ခတ်သိကင်းကြီးကြပါစေဒေါသခတ်သိကင်းကြီးကြပါစေဆင်းရဲခတ်သိကင်းကြီးကြပါစေအရှိရနဲ့ရှိသောနောက်ရနဲ့ရှိသောပေါ့မေတ္တာဘာဝနာမေတ္တာကမ္မထံစီးဖြန်းပြီးသွားမုတ်ဆိုးနဲ့အသွာလာဖြတ်သွားဖြတ်လာဆုံတော့မုတ်ဆိုးကြီးကကြားတတဝါတွေဘေးရန်ခတ်သိကင်းကြီးညပါစေဆင်းရဲခြင်းကင်းကြပါစေဒေါသကင်းကြပါစေဆိုတော့မေတ္တာပို့သံကြားမတ်တမဲ့ပဲသူဒီတန်လေးကြားပြီးဖြတ်သွားယဟန်ကိုမနဲ့သူတွေးလိုက်တာလဲသတိထားမိတဏီကုံခရိုင်းလိုပဲကြိုးကြိုးစားစားထောင်ကျောက်ထောင်သင်္နာထောင်အမဲလိုက်သင်္နာလိုက်ဖမ်းတကောင်ဘာဖြစ်လဲ။ဘာမှမရပါဘူး။၎င်းတော်မိစိတ်ပြက်လက်ပြက်ပြန်လာ။နောက်တနေ့စောစောဝရိယထားပြီးသွား။လမ်းမှာတွေ့ပြန်ဘူး။ဘယ်သူနဲ့တွေ့လဲ။ဟဲ့။ခြေဝိသ္ခာနဲ့အညီသူ့စိတ်ကိုသီလသမာဓိပညာနဲ့ထိမ့်သိမ့်စောင့်ရှောက်နေတဲ့ယဟန်ယဟန်ဆိုတာဒါ။နော်။ကိုယ့်ကိုယ်ကိုသီလသမာဓိပညာတရားသုံးပါးနဲ့စောင့်ရှောက်ပြီးနေတဲ့ယဟန်ဆိုတော့ယဟန်ကျင့်ဝတ်အတိုင်းပြုသင်ပြုလိုက်တာတွေသူမပြုဘူးလားဝိရူပခေဟိမေမေတ္တံမေတ္တံအိရာပတိဟိမေသဗျာပုတ်တေဟိမေမေတ္တံမေတ္တံကနာဂေါရမကိသအဘာဒကေဟိမေမေတ္တံမေတ္တံတွိပါရကေဟိမေစတုပ်ဝတေဟိမေမေတ္တံမေတ္တံဘဟုပရိဟိမေကြားဘူးလားကြားပါရဲ့ဗျာဘာရောခန္ဓာတုတ်ခန္ဓာတုတ်ဆိုတာတတဝါတွေကိုမေတ္တာပို့တာပဲခြေလေးချောင်းရှိသောစကားအခြေနှစ်ချောင်းရှိသောတရားအခြေမရှိသောတရားအခြေများစွာရှိသောတရားဆိုပြီးမေတ္တာမပို့ဘူးလားအေးယဟန်တွေကဒါဝိနည်းစည်းကမ်းရဒါသီလပဲတောချောင်းနေတဲ့ယဟန်ဟာခန္ဓာသုံးမရွတ်ရင်အာဘတ်သင့်စေဆိုလိုတာမရွတ်ရင်ဆိုတာတဲ့ကိုသေးကြတာကတတဝါတွေပေါ်မေတ္တာမပို့ရင်အာဘတ်သင့်စေဆိုတဲ့သိက္ခာပုဒ်ရှိတယ်အဲ့တော့ယဟန်ကသူ့သိက္ခာပုဒ်တိုင်းသောဆင်ခြင်းပဲသင်္ကန်းဆင်ခြင်းပဲကြောင်းဆင်ခြင်းပဲဆေးဆင်ခြင်းပဲမလုပ်ရဘူးလားလုပ်ရပြီးတော့တော်ကြောင်းနေယဟန်တို့ရဲ့ကျင့်ဝတ်တိုင်းမေတ္တာပို့မေတ္တာပို့တန်ကြားတယ်တတ္တဝါတွေခြေနှစ်ချောင်းရှိသောတတ္တဝါအခြေလေးချောင်းရှိသောတတ္တဝါအခြေမြွားစွာရှိသောတတ္တဝါအခြေမရှိသောတတ္တဝါတွေဘေးရန်ကသိကင်းကြီးကြပါစေဟုတ်ကဲ့လားဝိဘင်းကြီးလေးဖို့လေးမျိုးမေတ္တာပို့ဆိုတော့ကြားတယ်မဟုတ်ဆိုးဖမ်းနေမမိဘူးတရက်က၂ရက်၂ရက်က၃ရက်ဆိုတော့သူ့ဟာသူ့သားကောင်ဖမ်းမရတာသူစိတ်ထဲပါဖြစ်လားဖမ်းကြောင်လို့ထင်လားဘယ်သူကြောင်လို့ထင်လားဖမ်းကြောင်လို့ထင်တာပါဗျာလာပြီအဲ့ဒါလေးကလည်းဦးဇင်းတို့သတိထားဖို့ကောင်းတယ်ဦးဇင်းတို့ငငယ်ကတွင်းလုံးတော့မကုံမြို့မှာเนาะပတ်ဆံကမရှိတော့အမေနာအဖေနာအရင်ဒီတောင်းစရာမရှိတော့တောင်းလည်းမတောင်းကျင်တော့ကိုခုံကိုအားနဲ့ကိုတွင်းလုံးမယ်ဆိုတော့ရှေးကတွင်းဆရာကြီးတွေနဲ့ပေါင်းอ่ะ
ပေါင်းတော့သူတို့ပြောပြတာရှိတုန်းကမုဂုတ်ကတွင်းသားတွေကတွင်းဆရာတွေကမနေ့စောစောနေမထွက်ခင်ကိုတွင်းတော့သွားတယ်တဲ့ဘာဖြစ်လို့လို့ဆိုတော့လမ်းမှာဖုန်းကြီးတွေနဲ့တွေ့မှာဆိုလို့ဟာဖုန်းကြီးတွေတွေ့တာဘာဖြစ်လို့ဆိုတော့ဖုန်းကြီးတွေနဲ့တွေ့ရင်လက်တိတ်တယ်ကြောက်မရဘူးဖုန်းကြီးတွေတွေ့တာဘာဖြစ်တဲ့မုတ်ကကအဲ့ကျူတူမုတ်ကကနော်အများကြီးပေါ့ဗျာသူ့ဟာတွေကဗိုက်ကြီးနဲ့တွေ့လဲပြန်ရတယ်နော်ကြောက်မရဘူးတဲ့ဆိုတော့သူ့ပညာချက်တွေကအများကြီးတွင်းသားတွေတွင်းမှာကျက်သားမဆရဘူးတွင်းမှာမဟုတ်တွင်းလုံးနေကျက်သားမဆရဘူးစဉ်းစားကြည့်တယ်ကျက်သားဆရဘာဖြစ်လို့တွင်းသားကျက်သားမဆရတယ်လဲဆိုတော့နောက်ပိုင်းဦးဇင်းတို့ကတော့သိပ္ပံနေကြစဉ်းစားတော့မုတ်ကမြို့ကဟိုးတောထဲမှာနေရတဲ့မြို့လမ်းပန်းဆက်သွယ်ရေးကငယ်ငယ်တုန်းကအရန်ခက်ခဲတာအခုလည်းမချောပါဘူးနော်အဲ့တော့အရန်ခက်ခဲတဲ့မြို့ဆိုတော့မိုးတွင်းဆိုရင်စန္ဒရိခခက်တယ်နောက်ပြီးတော့၅ရက်မှတစည်းဝင်ရတာကဲကြိုးလိုပြောပါဆိုပြန်အစားတော့ထဲမှာကျက်သားစည်းအကြီးဆုံးဒီတော့တွင်းပေါ်လန်ဆိုတာပေါ်လန်ဆိုတာတတိတည်းရတွင်းသားတွေကျက်သားနဲ့ကျွေးရင်သူမကြိုက်မကြိုက်တော့ကျက်သားမစားဘူးကျက်သားစားရင်တွင်းအเจ้าမရဘူးတွေပါတယ်လျှောက်လုတာပေါ့ဗျာအဲ့တော့သူတို့ပဇတ်ရာဇဝင်နေဆက်ပောက်ပြောက်ခဲ့ဘူးလို့လည်းရှိပါတယ်အဲ့တော့ဦးဇင်းတို့ကတော့ငโกကလေးကရင်လူတွေကခိုက်ရွတ်ရွတ်တည်ဆိုတော့ကြောက်မရတော့မရအောင်กว่าဆိုပြီးတော့ကြက်သားကိုကောင်းကောင်းချက်ပြီးတော့တွင်းသားဘုံဆေးမဲ့ဘုံမြေပုံပေါ်ထိုင်စားပြစ်လိုက်တော့အဲ့ဒီနေ့ကြောက်ရပြီးရောနော်အဲ့အဲ့လိုမျိုးပေါ့လူချမ်းနတ်ချမ်းမခံနိုင်ဘူးဆိုတော့အဲ့ဒီနတ်တွေကျုံနဲ့တွေ့အကုန်ပြေးတာအဲ့တော့အားလုံးမုတ်ဆိုးကြီးကသူ့အသိဉာဏ်လေးနဲ့သူသားကောင်ဖမ်းမရတာဘသူကြောင့်လို့ပြစ်တယ်ဒီကိုယ်တော်မေတ္တာပို့နေလို့တဲ့ဟင်ဒီကိုယ်တော်ကြောင့်ဒီဟာဒီကိုယ်တော်တွေ့ရတာလက်ကိုတိတ်ဆိုတော့တရက်က၂ရက်၂ရက်က၃ရက်၃ရက်က၄ရက်ဆိုတော့သူစီဝါရေးလက်ထိကြိုက်လာပြီသူစာနာရိတ်ခါလက်ထိကြိုက်လာပြီဆိုတော့မုတ်ဆိုးကြီးယဟန်နဲ့တွေ့ဘာဖြစ်လဲဘာဖြစ်လဲအလိုမကျတဲ့ဒေါသမဖြစ်ဘူးလားယဟန်လေးကသူ့အတူဆုံးခံသွားတာဟုတ်တယ်နော်အဲ့တော့စသွားကြတဲ့ကရင်ဒါယဟန်ကိုယဟန်လို့သူသိသလားမသိဘူးမေတ္တာပို့နေတာဘာလားလို့ဟောမသိဘူးသူ့စိတ်ထဲမှာသူသိတာကစားကောင်ငါးကောင်တတ်ဖို့ဖြတ်ဖို့ကလွဲရင်သူဘာမှမသိဘူးအဲ့တော့သားကောင်တက်ဖို့သွားတဲ့လူကသားကောင်တွေမေတ္တာပို့ပြီးတော့ဘေးရန်ကင်းပါစေဆိုတော့မေတ္တာပို့တော့သူလည်းဆန့်ကျင်မဖြစ်အဲ့တော့ဒီကိုတော့သူလက်လာပါပိတ်အောင်သူသားကောင်ငါးကောင်ဖမ်းမရအောင်လှုပ်တာပဲဆိုတဲ့စိတ်ကလေးပေါ်မလာဘူးလားပေါ်ပါပါဩကုသိုလ်စိတ်လားအကုသိုလ်စိတ်အကုသိုလ်စိတ်ပါအဲ့ဒီအကုသိုလ်စိတ်ကစပြီအခုသူတော်ကောင်းတို့တွေမှလည်းตายีตมีสีบายยุ่งกันมีมะเนียอูล่ะไม่ได้ครับอเสมเปียรามะลายโหลุเมดีลุเมโหปยัตนาชาดีปยัตนาชาไม่หลุดได้ปูล่ะไม่ได้ครับปีเลยี้ด้วยปีเดินเมลุเมโบรอชาลุชาแกตินชินชาลุชาไม่หลุดล่ะไม่หลุดครับเอ้ยยาวแหวกก้าวออนสรอกสิทธิ์ดิฮะมิมิลุอินสานะไม่ปี้ดอกูสุยินสิทธิ์เยตบอฮะလမ်းမတွေကိုရှာတတ်တယ်။ဘာလို့ရှာလဲ။လမ်းမတွေရှာတတ်ပါလား။အခုလည်းသူ့ဟာသူ့တားကောင်ငားကောင်ဖမ်းမရတဲ့ပြဿနာ။ဘုသူ့ပေါ်မဲလို့။ယဟန်လေးပေါ်မဲ။မဲပြီးတော့သွားရင်လာရင်နဲ့နောက်နေ့သူစိတ်မရှိတော့ဒီနေ့တော့လွတ်အောင်သွားမယ်ကွာဆိုပြီးစောစောသွားချစ်ချင်တော့မလွတ်လမ်းမှာဘသူနဲ့ဆုံးသီးမခံနိုင်တော့ခန္တီပရမန်တဘောတိဋ္ဌိကဆိုတာဒါပြောတာပဲသူစိတ်ထဲမှာဒီယဟန်အပေါ်မှာသီးခံနိုင်စွာရှိတော့မရှိတော့ဒီကိုယ်တော်နဲ့နေတိုင်းဆုံး
နေတိုင်းသားကောင်ငါးကောင်မရသူကလည်းဘေးရန်ကင်းပါစေကြီးလုံးအဲ့တော့မထူးပါဘူးကွာဒီကောင်အရင်ရှင်းပြတာအေးသူကယဟန်နေသံဃာတွေသိသလားဘုရားတရားသံဃာသူ့မှာရှိလားရှိဘူးအဲ့တော့မုတ်ဆိုးကြီးစိတ်ကူးမှားပြီမှားတော့စိတ်အလိုလိုက်ပြီးတော့သူ့လက်ထဲမှာပါလာတဲ့ကင်ထားတဲ့အမဲလိုက်ခွေးလေနော်ဒီခွေးတွေကိုအချက်ပေးပြီးတော့အဲ့ဒီဝါဝါနဲ့ကောင်ကိုက်အမိန်ပေးလိုက်ဟုတ်ပြီနော်ဒါပြန်ခွေးတွေဘယ်သူလက်ခိုင်းယဟန်တော်အဲ့တော့ဟိုယဟန်တော်ကလည်းသတိဝရိယရှိတဲ့ပုဂ္ဂိုလ်ဆိုတော့နေ့စဉ်သူကမေတ္တာပို့သွားမုတ်ဆိုးကြီးကသားကောင်ငါးကောင်သွားဖမ်းညနေပြန်လာတကောင်မပါမလားသူ့လက်ကြည့်လက်ကြည့်တောက်ခေါက်သွားဆိုတော့ဒါယန္တူဖြစ်နေပြီသိတယ်ဒီတော့ခလန်းလန်းကနေခွေးတွေလွတ်ပြီဆိုတာသိတော့ဒကာကြီးအဲ့ဒါလို့မလုပ်ပါနဲ့ဒကာကြီးရဲ့အဲ့လိုမလုပ်အပ်ဘူးပြောနေတော့ခွေးတွေပြေးလိုက်ပြေးလိုက်တော့ယဟန်ကဇန်နေအပိန်ကြီးနေရထားတဲ့ပုံကိုလည်းမဟုတ်တော့ဘာလုပ်အောင်ကြီးဟမဘောနော်ဘယ်တတ်နိုင်မလဲအဲ့ရဲ့ဟောလာရန်သူလာပြီဆိုမှတော့လွတ်အောင်ပြေးလွတ်အောင်ပြေးတော့ကဲတို့တို့ပြောကြပါစို့ဒီခွေးတွေရံကလွတ်အောင်သစ်ပင်ပေါ်တက်ပြေးဘယ်ပေါ်ပြေးပြေးလက်ကုတ်တစ်ဖောင်လောက်အလွတ်ခွေးတွေခုံလို့မမီနဲ့လောက်မှာတန်းလန်းကြီးဖြစ်အဲ့တော့အောက်ကခွေးတွေကဝိုင်းထားမုတ်ဆိုးကြီးကရောက်လာဥပြေးဆိုကတုံးနော်ကတုံးမြင်ရင်တို့ကလက်တိတ်တယ်လို့ပြောတာကိုအဲ့တော့ဥပြေးကတုံးနင်းကြောင့်ငါဒုက္ခရောက်နေတယ်နင်ဒီနေ့သေရမလုပ်ပါနဲ့တကကြီးယဟန်ဆိုတော့ယဟန်တရားဟောမှာပေါ့သူများအသက်သက်တယ်ဆိုတာကုသိုလ်လားအကုသိုလ်လားအကုသိုလ်လုံးဟိုတတ်တဲ့ဖြတ်တဲ့လူကိုအကုသိုလ်တရားသွားဟောလို့ရမလားမရပါဘူး။အေးဒါထုံးစံပဲလူရိုင်းတရားသွားဟောလို့ဘယ်ဖြစ်မလို့ပေါ့။သူကသတ်ဖို့ပြတ်ဖို့လောက်အာယုံရှိတဲ့လူကိုအဲ့တော့ဘာမှလာပြောမနေနဲ့မင်းကြောင့်ငါစီးပွားရေးထိခိုက်တယ်မင်းသိရမယ်ဆိုပြီးတော့ယဟန်ပြုတ်ကြလာအောင်သူ့လက်ထဲပါတဲ့မြားဇံနဲ့မြားတံနဲ့ခြေထောက်ကိုလှမ်းထုတ်မို့ဆိုอ่ะဒကာကြီးဒီလိုမလုပ်နဲ့အာကုသိုလ်အပ္ပဏကြီးတဲ့ဒကာကြီးရဲ့မိခွေးတွေသိမ့်လိုက်ပါအော်ရင်အော်လေးထိုးလေးဘယ်ဘက်ခြေတော့ကြလားဘယ်ဘက်ထိုးညာဘက်ခြေတော့ညာဘက်ထိုးဆိုတော့ခြေတော့နှစ်ဖက်ယုံရင်ကန်ရင်နဲ့လက်နှစ်ဖက်ကလည်းအထက်ကသက်ကိုင်းကိုလွတ်မကြအောင်ဆွဲထားရတော့ယဟန်ကမှာအောက်ကနာကျင်လုံးလို့တဲ့မိမိရော့ရော့ဖြစ်လောက်အောင်သတိလစ်လောက်အောင်ဘယ်လောက်နှိပ်ဆက်တယ်ဆိုတာစဉ်းစားတာကြည့်တော့အဲ့လိုဖြစ်သွားတော့လက်ကိုမလွတ်အောင်သတိထားရင်နဲ့ယုံထားတဲ့သင်္ကန်းမှာဖြစ်ပြုတ်ကြပါအဲ့တော့သင်္ကန်းကြီးကသစ်ပင်ပေါ်ကနေတွဲလောင်းကျနေတဲ့ယဟန်ပေါ်ကနေပြုတ်ကျပြီးတော့မုတ်ဆိုးပေါ်သွားဦးပဲပေါ်သွားဦးအဲ့တော့ခုနကအမဲလိုက်ခွေးဆိုတာကသူတို့ကိုသတ်မှတ်ပေးလိုက်တဲ့အရာကိုမရရအောင်မဲတာအဲ့တော့သူလိုက်တာကဘာကိုလိုက်တာယဟန်ဆိုတော့ယဟန်နေပါတယ်သူမသိဘူးဘာရောင်ကြည့်လိုက်တာအဲ့တော့အဲ့ဒီဖန်ဝါသင်္ကန်းကိုသူလိုက်တော့သင်္ကန်းကြီးကဘသူ့ပေါ်ရောက်သွားမုတ်ဆိုးပေါ်လဲကျသွားရောဒါသူတို့လိုက်တဲ့သားကောင်ပဲဆိုပြီးတော့မုတ်ဆိုးခွေးတွေကအကုန်မလို့ဝိုင်းပြီးတော့အဲ့ဒီမုတ်ဆိုးကိုဆွဲထုတ်ဘလို့မှမရတော့ဘူးသင်္ကန်းကြီးခေါင်းမှုချုံပတ်နေတော့အယိုးတစ်ချာသားတစ်ချာဆားဖြစ်တာအယိုးကြီးကျန်တော့ခွေးတွေဝမ်းဝပြီးတော့အသေးသေးနှခမ်းတွေပါတွေသက်ငြိမ်သွားပြီဆိုတော့မှယဟန်ကဆင်းလာပြီးတော့တက်ခက်ကလေးကန်ရမ်းကြည့်တော့ခွေးတွေကအဲ့ဒီကြမှာသတိရပြီးကြည့်ဘုသူတွေ့ဟမ်ယဟန်ကိုတွေ့တာယဟန်ကိုတွေ့လိုက်တော့မှသူတို့စားလိုက်တာသူတို့သခင်ပဲဆိုတာသိသွားတော့ဟောအမဲလိုက်ခွေးကသဘောပေါက်တယ်ငါတို့သခင်ကိုင်းပြီးပြီလစ်ကြစို့ဂုံပြေးရောဟုတ်ပြီနော်
အဲ့ဒီမှာယဟန်တော်လေးကဘာစဉ်းစားလဲဆိုယဟန်ဆိုတာလူမတရားဘာဖြစ်လဲပါရဇိကံဒိက္ခာပုတ်မှာနော်လူအသက်ကိုသတ်မိရင်ယဟန်ဖြစ်ကရှော့ကြယဟန်မဟုတ်တော့အဲ့တော့ငါသင်္ကန်းကိုအကြောင်းပြုပြီးတော့ဒီမုတ်ဆိုးတည်သွားခဲ့ပြီတဲ့ငါယဟန်သီလစင်ကြယ်သေးရဲ့လားနော်ငါမှာအပြစ်များဖြစ်နေပြီလားလို့ယဟန်လေးမှာဝိနည်းယကုတ်ကုတ်ဆာဆိုတဲ့သီလနဲ့ပတ်သက်တဲ့တန်တရားရှိတယ်ရှိလာတော့အဲ့ဒီကနေပြီးတော့သူလိုရသလိုပေါ့လေအကြောင်းပြန်သင်္ကန်းယုံရင်ယုံမဲ့စင်ပြေသလိုသာစိတ်ကူးရင်လိုက်သင်္ကန်းလေးပါလေးပြန်ယူပြီးတော့ဆုံးခံတွေ့ဆုံးခံကပြန်လာပြီးတော့မြတ်စွာဘုရားကျောင်းတော်ကိုသွားတယ်ငါကတော်တဲ့နေရာကနေပြီးတော့မြတ်စွာဘုရားကျောင်းတော်သွားသွားပြီးတော့မြတ်စွာဘုရားထံခြေတော်ဥခိုက်လျှောက်ထားတယ်အရှင်ဘုရားတပြိတော့ဒီသာဝတိအနိနာကတော်တဲ့မှာသတင်းသုံးပြီးတော့တရားအထုတ်ပြီးတော့နေပါတယ်နေစဉ်နဲ့မြတ်တပြိတော့မြတ်စွာဘုရားရဲ့အဆုံးအမတိုင်းတတ္တဝါတွေကိုမေတ္တာပို့ပြီးတော့နေတာအဲ့ဒါလမ်းမှာဘယ်သူနဲ့တွေ့ခွေးတွေနဲ့အမဲလိုက်လိမ့်ရှိတဲ့မုတ်ဆိုးကြီးနဲ့အသွားပြန်တွေ့နေတယ်ဖုရားအဲ့ဒါမုတ်ဆိုးကြီးကဒီနေ့ဖုရားတပည့်တော်ကိုသူ့ခွေးတွေနဲ့လိုက်ပြီးတော့ကြိုက်သတ်တယ်အဲ့ဒါတပည့်တော်လည်းကြောက်တာနဲ့သေမာကြောက်တာနဲ့တပည့်တော်ထွက်ပြေးရင်းနဲ့သစ်ပင်ပေါ်တက်ပြေးရတယ်သစ်ပင်ပေါ်တွဲလောင်းဖြစ်နေတော့မုတ်ဆိုးကြီးကတပည့်တော်ကိုပြုတ်ကြအောင်အောက်ကနေခြေထောက်ကိုအများတန်နဲ့ထိုးတယ်ဖုရားအပဒံပြင်းထန်တဲ့နှိမ့်ဆက်ချက်တွေကြောင့်တပည့်တော်သတိလစ်လူလူဖြစ်သွားတော့သင်္ကန်းကအပေါ်ကဘာဖြစ်သွားလဲရှော့ကျပြီးတော့မုတ်ဆိုးပေါ်ပတ်မိသွားတယ်တဲ့အဲ့ဒါကိုသူ့ခွေးတွေကတပည့်တော်ကြလာပြီးထင်ပြီးတော့ဝိုင်းဝန်းကြိုက်သတ်စားတောက်လိုက်ကြတာမုတ်ဆိုးကြီးလည်းအယိုးပဲကြံတော့တယ်တည်သွားပြီအဲ့ဒါဘုရားတပည့်တော်မှာတန်တရားဖြစ်နေပါတယ်ဘုရားတပည့်တော်ရဲ့ယဟန်အဖြစ်သည်တီမြဲပါသေးသလားဖုရားစင်ကြယ်ပါရဲ့လားဖုရားအပြစ်များဖြစ်နေပြီလားဖုရားဟုတ်ကလားဟဲ့အဲ့တော့ခုနမုတ်ဆိုးနဲ့ယဟန်နဲ့တူလားတူပါဘူးယဟန်ကဘာကိုအဓိကထားတူပါဘူးတူပါဘူးပြန်ပြောတူပါဘူးတူပါဘူးဖုရားသီလဆိုတာစောင့်ထိန်အပ်တဲ့ကာယကံဝစီကံမနောသမာဓိဆိုတာတည်ကြည်ဖြောင့်မတ်ခြင်းတကယ်တော့တောထဲမှာမုတ်ဆိုးနဲ့သူနဲ့နှစ်ယောက်တည်းအလုံးစုံတိမှခွေးတွေဟင်ဖြစ်ပြခဲ့တဲ့ကိစ္စဘယ်သူမှမသိဘူးกว่าဆိုပြီးဖုံးကွယ်ထားရင်ကောမရဘူးလားရတယ်သမာဓိဆိုတာအဲ့ဒါလို့ဖုံးကွယ်ထားလိမ့်မရှိတာဘူးသမာဓိလို့ခေါ်တယ်ရှင်းသလားသမာဓိဟာရှေ့တွင်တစ်မျိုး၊ဝေယာတစ်မျိုးမလုပ်ဘူး။အခုတစ်မျိုး၊ဒေါ်ကြာတစ်မျိုးမလုပ်ဘူး။သမာဓိဟာအမတန်အရေးကြီးတဲ့တော်တော်ကောင်းတရားတစ်မျိုးပဲလို့မှတ်ထား။ရှင်းသလားရဲ့။ဒါကြောင့်လူတစ်ယောက်ဟာကိုယ့်ကိုယ်ကိုအောင်မြင်ခြင်းရင်တော်၎င်းမိသားစုတစုအောင်မြင်ခြင်းရင်တော်၎င်းရက်ွက်တစ်ခုအောင်မြင်ခြင်းရင်တော်၎င်းနိုင်ငံတစ်ခုအောင်မြင်ခြင်းရင်တော်၎င်းသီလပေါ်မှာတန်ဖိုးထားတဲ့တမာရိဟာအမတန်အရေးကြီးအခုတိုးတက်နေတဲ့နိုင်ငံတွေဆိုတာကသူတို့နိုင်ငံသားတွေအလုံးစုပေါင်းပြီးတော့သဘောတူညီထားတဲ့ဥပဒေသားကိုနိုင်ငံသားအလုံးသမရကနေအောက်တရောင်းစားအထိအကုန်ရိုသေလေးစားတန်ဖိုးထားအဲ့ဒီသမာဓိရင့်ကျက်လေးလေးအဲ့ဒီနိုင်ငံငြိမ်းချမ်းလေးလေးပဲရှင်းလားယာဒူးရှိလို့တစ်မျိုးယာဒူးမရှိလို့တစ်မျိုးဥစ္စာရှိလို့တစ်မျိုးဥစ္စာမရှိလို့တစ်မျိုးဥပရေကိုနှီးမျိုးစုံဖောက်ပြက်ပြီးသမာဓိကင်းမဲ့နေရင်အဲ့ဒီတိုင်းပြည်ဘာဖြစ်လဲနေတို့နိုင်ငံလို့ဖြစ်သွားမှာလေထွေထူပြောစရာမလိုဘူး။တမာရီပြတဲ့နိုင်ငံပဲနိုင်ငံလဲဘယ်မှသွားမရှာနဲ့ခုနေတို့နိုင်ငံပဲ။ရှင်းလားနော်။အ
ဲ့တော့ယဟန်ကသူတီလကိုသူအပေါင်းအပယ်မခံဘူးဖုံးကွယ်မထားဘူးအဲ့တော့မြတ်စွာဘုရားကိုရှောက်ထားတော့မြတ်စွာဘုရားကအခုပါဏာတိပါဒဆိုတဲ့သိက္ခာပုဒ်မရှိဘူးလားရှိပါဘူးဗျာသူများအသက်တတ်ချင်းအဲ့တော့သူများအသက်တတ်တဲ့ကံဟာဘယ်လိုပုံကိုယ်တွေမြောက်တယ်လဲသတ်လို့တဲ့စေတနာလည်းရှိသေစီလို့တဲ့စေတနာလည်းသေးအောင်လဲလုံးလာပြုဟုတ်ပြီနော်သေလဲသေသွားခဲ့မယ်ဆိုရင်ဒါဟာပါဏာတိပါကမြောက်ခုဒီယဟန်မှာမုတ်ဆိုးကိုသေစီလို့တဲ့စေတနာတခါဒီသင်္ကန်းကိုသေအောင်လို့တမင်ပြစ်ချခဲ့တာလားမဟုတ်ဘူးဒါဖြင့်သေအောင်လုံးလာပြုမှုလဲဒါဖြင့်သူ့ရဲ့ကာယကံဝစီကံမနောကံလုံးလာပြုမှုမပါတဲ့အတွက်သူသည်ဒီလူတတ်မှုမှာလူသေးမှုမှာလူတတ်မှုမြောက်သလားမြောက်ပါဘူးအဲအဲ့ဒီအတွက်မင်းမှာဘာအပြစ်မှမရှိဘူးဆိုပြီးတော့ယဟန်လေးကိုမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကจิตာတဲ့အဲ့ဒီမုတ်ဆိုးဟာအခုမှသာလျင်သူဟာတင်တဲ့ဒီလိုတွေ့ပြီးတော့မှားခဲ့တာမဟုတ်ဘူးတဲ့အတိတ်တန်တရားတုန်းကလည်းဒီအမှားမျိုးမှားခဲ့ဘူးတဲ့ဘာလုပ်ခဲ့ဘူးတဲ့မှားခဲ့ဘူးပါဘုရားအဲ့တော့ဒီအမှားမျိုးတွေဆိုတာသူများမကောင်းကြံကိုဘေးရန်ထိရှင်းသလားအဲ့တော့ကောင်းမှုမကောင်းမှုဆိုတာဘယ်သူပေါ်မှာမူတည်လဲအဲ့တော့အခုသူတော်ကောင်းတို့နေ့စဉ်ကာယကံဝစီကံမနောကံတွေမလုပ်ဘူးလားလုပ်ကြပါဘူးအဲ့ဒီကံ၃ပါးနေ့စဉ်လုပ်နေတဲ့ကံကိုကုသိုလ်ဖြစ်အောင်စီမံရင်ရပါတယ်ဗျာရနိုင်မရရနိုင်ပါတယ်ဗျာအကုသိုလ်ဖြစ်အောင်လုပ်ချင်အောင်ရပါတယ်ဗျာသိကြတယ်နော်ရပါတယ်ဗျာဒါဖြင့်ကံ၃ပါးသည်ကုသိုလ်ဘယ်သူကြောင့်ဖြစ်သွားတာလဲကုသိုလ်ဘယ်သူကြောင့်အကုသိုလ်ဖြစ်တာဘာလို့ကြောင်ဟောအဓိကဘာလို့စိတ်လဲကုသိုလ်ဖြစ်လို့တဲ့စိတ်ရှိရင်ကုသိုလ်ဖြစ်လို့တဲ့စိတ်မရှိရင်အရေးကြီးတယ်နော်အကုသိုလ်ဖြစ်သွားကြတာအတိတ်ကံကြောင့်လားကုသိုလ်ဖြစ်တာအတိတ်ကံကြောင့်လားကုသိုလ်တွေရသွားတာကဘုရားသခင်နေကြောင့်လားဝိဇ္ဇာဇောကြီးတွေကြောင့်လားဟုတ်ပါဘူးဗျာ။ဒါမို့ရေးရစာကြောင့်လားဟုတ်ပါဘူးဗျာ။အကုသိုလ်တွေဖြစ်ကုန်တာပြတ္တရာကြောင့်လားဟုတ်ပါဘူးဗျာ။ဒုဗုဒ္ဓဘာသာတွေဟုတ်ပါဘူးဗျာ။ကြာကြနနသိဖို့လိုတယ်နော်ဟုတ်ပါဘူးဗျာ။အခုသူတော်ကောင်းတို့လုံနေတဲ့နေ့စဉ်လုံနေတဲ့ကာယကံဝစီကံမနောကံမရှိဘူးလားရှိပါဘူးဗျာ။အဲ့ဒီကံ၃ပါးသည်နော်တဏ္မာသူတော်ကောင်းတို့သတိပညာမပါဘူးဆိုရင်ဘယ်သူအုပ်ချုပ်အခုမောဆိုးကြီးယဟန်ကိုနှိပ်စက်တဲ့အကုသိုလ်မဖြစ်ဘူးလားဖြစ်ပါဘူးအကုသိုလ်ဖြစ်တာသည်အတိတ်ကံကြောင့်လားဟုတ်ပါဘူးခင်ဗျဘုရားသခင်ကြောင့်လားဟုတ်ပါဘူးခင်ဗျဒုက္ခရှင်ကြောင့်လားဟုတ်ပါဘူးခင်ဗျဘုသူစိတ်ဘုသူစိတ်ကြောင့်ပါဘူးခင်ဗျသူစိတ်မှာသားကောင်တွေမရတော့သားကောင်ရခြင်းနဲ့တဏှာလွှမ်းမှုမရှိဘူးလားဖြစ်ပါဘူးခင်ဗျတခါဒီယဟန်လေးကြောင့်သူသားကောင်မရတာပါဆိုတဲ့ဥပါဒံဖြစ်ပါဘူးဟောဒီတဏှာဥပါဒံဥစည်းတော့ဒီမှာယဟန်ကိုတတ်မယ်ဆိုတဲ့ကာယကံကိုစီကံမနောကံနေမဖြစ်ဘူးလားဖြစ်ပါဘူးဗျာအဲ့တော့ तू အကုသိုလ်ဖြစ်သွားတာဒီယဟန်လေးကြောင့်ဖြစ်တာလားဟုတ်ပါဘူးဗျာရှင်းသလားဖြစ်ပါဘူးဗျာအဲ့တော့ तू စိတ်မှာတဏှာဥပါဒံလွှမ်းမိုးနေတဲ့အတွက်အကုသိုလ်မဖြစ်ဘူးလားဖြစ်ပါဘူးဗျာရှင်းသလားဖြစ်ပါဘူးဗျာအခုယဟန်လေးမုတ်ဆိုးကသူ့ကိုယံလုပ်ပြီးသူ့မှာယံပြုတ်လို့တဲ့စိတ်ရှိလားဖြစ်ပါဘူးဗျာဟိုကယံပြုတ်နေတဲ့အချိန်တောင်မေတ္တာရက်ခံနေတယ်တောင်းပန်နေတယ်ယဟန်ကျင့်ဝတ်တိုင်းယဟန်တော်အလေးထားတာကပါလေ ဟောသူသီလစင်ကြယ်ရေးသူတမာတိမပြည့်ရေးသူပညာမဆုံးရှုံးရေးအဲ့တော့မေတ္တာရက်ခံတယ်ဒကာကြီးဒါအာကုသိုလ်လုပ်ပါမဖြောင်းပြဘူးလားဖြောင်းပြတယ်တရားဟောတယ်နောက်ဆုံးမြားနဲ့သူ့ကိုမြားဦးနဲ့ခြေထောက်ကိုခြေထောက်နှစ်ဖက်တလဲစီထိုးပြီးနှိပ်စက်နေတဲ့အချိန်တော့ဒကာကြီးမလုံနဲ့ဒါအပြည့်အမတန်ကြီးတယ်အာကုသိုလ်ကြီးလွန်းလို့ဒကာကြီးရေးနော်ဒကာကြီးဒုက္ခရောက်လိမ့်မယ်ဟောသူ့အတွက်ပြောနေတာလား
ရန်ပြုတ်နေသူကိုပြောနေတာမေတ္တာပြတ်သလားမပြတ်ပါဘူးကရုဏာပြတ်သလားမပြတ်ပါဘူးဒါဖြင့်သူ့ရဲ့သီလသမာဓိပညာအပြည့်စုံမှန်ပါဘူးဩအဲ့ဒါဘုရားသခင်ကြောင့်လားမှန်ပါဘူးတကုရှင်နေကြောင့်လားမှန်ပါဘူးနတ်ခတ်ကောင်းလို့လားမှန်ပါဘူးရှင်သလားမှန်ပါဘူးဘုသူစိတ်ယဟန်မာကသူတော်ကောင်းစိတ်လွမ်းမိုးနေတယ်မုတ်ဆိုးမာကအကုသို့သူယုတ်မာစိတ်လွမ်းမိုးနေကျင်ရကြလားဒါဖြင့်အဓိကဘာကိုထိမ့်နိုင်ဖို့အရေးကြီးထိမ့်ပြီထိမ့်ပြီဆိုတော့လည်းဘာနဲ့ထိမ့်မလဲသီလသမာဓိပညာစောင့်ထိမ့်အပ်တဲ့သီလဟုတ်ပြီနော်ပွားများအပ်တဲ့သမာဓိဆင်ခြင်တိုင်းနဲ့ဉာဏ်ဒီတရားသုံးပါးနဲ့လက်ကင်ထားပြီးကိုယ်စိတ်ကိုကောင်းစွာကုကဲနိုင်သူမှကောင်းကျိုးချမ်းသာကိုရှင်းလိုက်အဲ့တော့တော်ကောင်းတို့ကဘာဘာသာကိုးကွယ်တာအဲ့တော့ဗုဒ္ဓဘာသာဝင်တိုင်းဗုဒ္ဓဘာသာဝင်တိုင်းဟာဘသူအဆုံးမတိုင်းနေရမြတ်စွာဘုရားအဆုံးမတိုင်းဆိုရင်စိတ်အတိုင်းစိတ်အလိုလိုက်ရမှာလားစိတ်ကိုထိန်းချောင်းနိုင်အောင်ကြိုးစားရမှာအဲ့တော့ဩဝါဒပါတိမောက်မှာကိုစိတ်နဲ့ပတ်သက်လို့နှစ်နေရာပြောထားတယ်နော်သဗ္ဗပါပ္ပသအာကရဏမကောင်းမှုမှန်သမျှမလောက်ကြနဲ့ကုသလသာဥပသံ္ဗရာကုသိုလ်ကောင်းမှုကိုပြည့်စုံအောင်လုပ်သစိတ်တပရိယောဓပနံစိတ်ကိုဖြူအောင်ထားမပါဘူးလားပါပါပါနောက်ဆုံးကတခါတရားတော်ကိုအထွတ်တတ်တော့လဲအဒီစိတ်တေသအာယောကောစိတ်ကိုအစိုးရအောင်ဆိုတော့ဘာနဲ့အစိုးရအောင်လဲမေးရင်ကျင်းရသလားဘယ်လိုဣန္ဒြေရင့်ကျက်တဲ့အစိတ်ဆိုတာဒီသီလသမာဓိပညာတွေထုံမွန်းထားတဲ့စိတ်ကိုပြောတာအဲ့တော့မြတ်စွာဘုရားရှင်ကိုရောင်မြတ်ကြီးကဒီမုတ်ဆိုးကအခုမှသူများမကောင်းကြံလို့ပျက်စီးတာမဟုတ်ဘူးတဲ့ဆိုတော့ဘေးနားမှာရှိတဲ့ယဟတော်တွေကလက်ရှိပစ္စပစ္စခအခြေအနေကိုတော့အရှင်ဘုရားတပည့်တော်တို့ဒီယဟန်တော်ရဲ့လျှောက်ကြားချက်ကိုနားထောင်သဖြင့်သိရပါပြီဘုရားအတိတ်ကဘယ်လိုသူတို့ဘာမကောင်းကြံစီခဲ့တယ်ဆိုတာလေးကိုစိုးသွမ်းခဲ့တယ်သူတို့ပျက်စီးခဲ့တယ်ဆိုတာတပည့်တော်တို့အစဉ်သနာခြင်းကိုအကြောင်းပြု၍ဆုံးမတော်မူပါဖျားဆိုပြီးယဟန်နေကဝိုင်းတောင်းပန်တောင်းပန်တော့မှချက်သားတို့တဲ့အတိတ်တစ်ချိန်တုန်းကလည်းအဲ့ဒီမုတ်ဆိုးကြီးကဆေးကုတဲ့သမားတော်တယောက်ဖြစ်ခဲ့တယ်ဖြစ်ခဲ့အဲ့တော့သမားတော်ဘိန်းတော်ဆရာဘောကွာတို့ခုခေတ်လူဆိုပြောရင်နော်လွယ်ဤသလုံးနဲ့ရွာစင်လဲဆိုတာမရှိဘူးလားအဲရွာစင်လဲပြီးဆေးကုတဲ့သမားတော်ပေါ့အဲ့သမားတော်ကလဲ့လေရင်းနဲ့အခုမုတ်ဆိုးကြီးဘောကလိုပဲအမဲလိုက်ခွေးတွေနဲ့ဒူလေးလေးများလက်နဲ့တွေအရန်သိပိုက်ကွန်တွေဆောင်ပြီးတော့အမဲလိုက်ပေးမယ်အမဲတကောင်မှမရသလိုပဲနော်လွယ်ကြီးနဲ့ဆေးကုဖို့ဆိုပြီးတော့ရွာစဉ်လှည့်လည်လာတာလူမမာရှာမတွေ့တော့ဆေးသမားတွက်ချီမကိုက်မကိုက်တော့ရွာစဉ်လည်ရင်းနဲ့ဘာသွားတွေ့တုံးဆိုတော့ရွာထိတ်တစ်ခုမှာကလေးတွေဆော့ကလေးတွေဘာလို့ဆော့နေကြပါလဲတိပင်းကြီးတပင်းအောက်မှာနော်အရေးကောင်းကောင်းနဲ့ကလေးတွေတခါတည်းသူတို့ကစားနီမျိုးစုံကစားနေတာကိုရွာစဉ်လဲ့လာတဲ့သမားတော်ကြီးကလဲ့လာရင်တွေ့တော့ကြည်ရင်နဲ့ကလေးတွေဆော့တာထိုင်ကြည်ရင်နဲ့အမှတ်မထင်သူပါသွားတွေ့တယ်ဆိုတော့သစ်ပင်ထိတ်ကသစ်ခေါင်းပေါက်ထဲမှာသစ်ခေါင်းပေါက်ရဲ့အထိတ်နားလေးမှာမွေတကောင်ခေါင်းတင်ပြီးတော့ကြည်နေတာကိုသူတွေ့အဲ့တော့သမားတော်ပြီးပြီးမျက်စိလင်တော့ကြည့်လိုက်တော့ဒါမွေပဲလို့သူပါလို့သိတယ်သိရတော့အာအကွက်ပဲစေကုဖို့ပြဿနာရှာနေတာเนาะစေသမားများလည်းကြောက်စရာကောင်းတယ်ဗျเนาะယောဂမကြီးကြီးအောင်လုပ်ပြီးတော့ပတ်စံရှာတဲ့ဇေယဝန်မဟုတ်တဲ့ဇေယဝန်นี่လည်းလောကမှာပါတယ်ဗျာခွဲစရာမလိုပဲခွဲ
Say siam she low well, say. Yay siam low well, yay. To siam low well, to. To rope your line of the world. Sia yi, no? Maho man of thee, the canny away. Hello, Webia. Jim, what they come, she did, Ludie. Engineer, I'm old, the engineer, young shooter. Jonesy, I'm old, the Jonesy, I'm evil. The time be long, hello, Ludie, and pull on. Oh, I'm old, the who hardy. De ham old, the de hardy. Oh, no go grand joke, Ubri, Malopo. Look on pure, I'm a who I'm old, the who hardy. De ham old, the de hardy. Chibula, eh, Chipiapi. Who let see the man and say, Guzi, I'm a sheet of Bella Nasha? Hm? Dabamashida. They come, Shida. Sound Tayam and Dila, Shida. DGM at the Mari, Shida. To say, go, Tayman's one. Loba, no moon. Then I Ubaranga. No money, to get an asharo. Ocalidi, chow chalain. Muikaki manga kubile, I say we are. So we are, Kalidio. Hey, Minnesota, the gown lady. Come here. The tipping did that. I did that. What? That I who tame it. Net ushi. I see. ผมว่าแง่กะลีคงบ่ดิล่ะบ่แง่กะลีเด้ป่าร้องล่ะไม่ตู้บ่ตีอูล่ะตีบ่ได้กะลีสู่เราบ่ตีอูอะเต็ดไนกว่านี่เอ้อล่ะแง่อุสาบ่กะลีดิฮ่าเฮ้ยเอานี่แง่อูเด้เนาะกะลีเด้ละบ่บ่ตีป่าบ่ตีก่อสู่เราคัดจี้ๆก่อง่าแต่มา ແລະຍ້ຽຊາຍແບບຊັດສູ່ໄນຊາບານະດ້ວຍໄວ້ໄດ້ໄວ້ແຕ່ແມ່ນດີກະລີ້ຫຍັງກັນກ້ອງສိတ်ແລ້ຊင်းແດກະລີ້ສູ່ເດຕູບໍ່ຍົກມາກောက်ຈິດແດສိတ်ດີປາລະມາແລ້ວອະຕິດກັນກະແລ້ວຕູ້ຕົວກະປີ້ສົງດີລະຕະຣີກະແລ້ວຊິເອີ້ລະຕິຄ້ອງແນ່ບັດສູ່ໄນໄລດັນແດກາຍມິ มากายมิมวยมากองตะคาได้ทํามิแล้วกว่าดิสรอกฮ่าเฮ้กองนี่แง่หมองงูกว่ามารู้มวยมวยกองนี่แพ้ๆสรอกกะลีเนี่ยมวยสรอกเล็กแก่กုံปี้ดะบดุจั่นเนาะอ้าบ่เนาะกะลีหลอกมาตูไม่ตั่วเพ้ตูอ่ะมวยมั้นติยะตันเนี่ยไนค้านน่ะโอ้สรอก มวยๆเปี้ยซอกะเลเลเปี้ยยอหกองก็ลุบไปเอาเลยเปี้ยๆซอบ้าซอหลอกลุบไปตู้ไม่ไก่ไม่เอาเอ๊ะบ่ผิดเด้อเอ๊ะงะเมียรู้ตีไปซาเนาะเสียเสียกองปัดแต่พี่รออ้ายะป้ายะบ่ผิดรอเจ้ยแท้ดาซี้กุเจ้ยดองโกชูตู่เมียไม่ก้องจั่น เอ้อดิโลผิดแค่บูเด้กว่าเมษวาพะยาเสียดล่ะเฮ้ยတော့โลกมาตรอกก้องတို့อธิกตัตตวะတွေကိုอยุ่อเญ็ดกวยพยาสิล่ะဘယ်သူလဲစိတ်စိတ်ပဲဗာလဲစိတ်ပါဗျာအဲ့ဒီစိတ်ဒီအလိုလိုကောင်းလာတတ်တယ်လား อโลโลก็สู้ดัดล่ะสู้ครับพ่อเบลูฉิ่งก้องครับอะตมาลีปัญญาเนี่ยเทเจ้าฤทธิ์ฤทธิ์ก็ก็มาเลยครับอี้จี้เลยเนาะครับตัปปันปัตตะอกรณันตัปปะอลุงสงโตปัปปัตตะมะก้องมุกายกรรมมุวสีกรรมมุมโนกรรมมุโรโกอกรณันบาเลยครับไม่ปิゅเนไม่จิ้นเนก็ดูว่าပြောတော့ครับ
ခုခမရတို့မကြားအောင်လားကျားတော့မကောင်းမှုဆိုတာဘယ်လိုအလုံးမျိုးတွေလဲလောဘဒေါသမောဟပါတဲ့အလုပ်ဟာဒီနေ့ဦးဇင်းကတို့ချာချာဖြစ်စဉ်လေးတစ်ခုတွေ့လို့ငါတို့ဖောက်တဲ့ချမလို့ဒီတရားရွေးလာကျောင်းမှာဦးဇင်းတို့ဒီနေ့ကျောင်းရည်စချဒီမှာလဲအကုန်လုံးအဲ့ဒါမှလည်းပါလာပါလေ။နောက်ကမကြမသိသေးတဲ့လူတွေဒီနေ့เจ้าမှာရေသက်ချပွဲကြီးကျင်းပတော့အတိမုတ်ကခုံနေလဲပါတာပေါ့။သူ့နေရာနဲ့သူ့ပေါ့လောက်ကြ။အဲညနေဆောင်နေ့လယ်ပိုင်းပေါ့လေ။ဝယ်လုပ်ငန်းပြီးတဲ့အချိန်အကုန်သီးသီးပြန်ကြတော့เจ้าမှာဒီနေ့လာရောက်ဖြောပြပြီးတဲ့တိုင်ခွဲ့စန္ဒယာဆရာလေးကျောင်းလုံးမဆရာတွေနေဆရာတွေဘတ်တလားဆရာတွေအကုန်စုပြီးတော့လာကြတော့ကြပြတော့ပြီးတော့ဒီလိုပဲပေါ့လေအန္လပသန္လပတက္ကလေးတွေပြောရင်းနဲ့တက္ကကြီးတယောက်ကထပြီးမေးတယ်ရှင်ဗျာတပြီးတော့သိကျင်တာလေးတစ်ခုရှိလို့ရှောက်လို့ရမလားတကယ်ရှောက်တပြီးတော့တို့အခုလုံနေတဲ့အလုတ်ကရှင်ဗျာတရားတော်တွေနဲ့ရှင်ကြည့်အာကုသို့အလုတ်တွေဖျက်ပါလေဒါလည်းသူတို့ကသိတယ်နော်အဲ့တော့တပည့်တော်တို့ကဒီအာကုသို့အလုတ်တွေလုံနေရတဲ့လူတွေဆိုတော့သေရင်ကရေရောက်မှလားဖရာကဲမေးပြီကဲဘယ်လိုပြောအောင်ဟောမတရားသဖြင့်သူများကြတော့ကဲကုသိုလ်လုပ်နေတဲ့လူတွေပဲရောက်သူကနေဟောဗျာနိဗ္ဗာန်နဲ့သူကြီးရှင်ဘုံရအဖြစ်အကြံဉာဏ်ကြည့်ရင်နော်အကုသိုလ်လုပ်နေတဲ့လူငရဲသလိမ့်ဆံပြိတ္တာအသူရကဲတွားရလိမ့်မယ်လို့အကြံဉာဏ်တတ်မှလို့မရဘူးလားမရပါဘူးဗျာကုသိုလ်ဒါနသီလဘာဝနာလုပ်နေတဲ့လူတွေကတော့ตุกติลุปีนับบ่ลุปีนับปีเปมะปียอมมาเว้ยลูกอาจารย์เนี่ยตําหนลูกยอมครับดีกองกุตุรีลุ่นนี่ล่ะเว้ยนับปียอมมาเว้ยลูกยะดิเป็ดครับลาไปลาไปเดี๋ยวเราเนเนตริวนลาไปดีกองอากุตุรีนี่ลุ่นนี่ล่ะเว้ยกองเกยยอมมาเว้ยลูกบอกลูกยอมครับยอมครับเอาลงไม่ยากအဲ့ဒီမှာတက္ကကြီးကိုဦးစင်းကရှင်းပြတယ်ရှင်းပြတဲ့နေရာဒီနေ့လည်းအားလုံးပေါ့လေအေးဆေးဆေးဦးစင်းပြောချင်တယ်ဦးစင်းနာမည်ပါတယ်ဒေဦးဆရာဒါလိုချင်တာဦးသူမင်္ဂလာမလိုချင်ဘူးထားလိုက်နော်ကျုပ်ကအများကသတ်မှတ်ပေးထားတာဒေဦးဆရာဘာလို့ဒေဦးဆရာတော်လို့ခေါ်တက္ကကြီးလို့ကျုပ်နာမည်ကိုအများသိတာဒေအိုးဆရာတော်လို့သိတပည့်တော်တို့လည်းဒေအိုးပဲသိတာလေဟုတ်ပြီအဲ့တော့ဘာဖြစ်လို့ဒေအိုးဆရာတော်ဖြစ်လာလဲခင်ဗျားသိလားအဲ့လိုတော့မသိဘူးလို့နားထောင်ပါလို့ဦးစင်းကယဟန်ဝတ်ပြီးတော့ယဟန်တဝါကနေစတရားဟောရတယ်စဟောရတဲ့နေမြေတွေကအမတန်ရိုင်းဆိုင်ကြမ်းတမ်းတဲ့ဘုရားတလုံးတရားတလုံးတော့မကြားဘူးတဲ့အရက်နွားသနွားခိုးမှုဖြစ်လို့လိုက်သွားသူတို့ရွာတဲ့သေးကြတဲ့ယော့ဒါမင်းပေါင်သားမင်းနွားပြန်တော့ရှာရှင်ရင်နောက်မင်းအသားပါစားအဲ့လိုရွာတွေနော်လာလိုက်ရင်မိမတို့ရဆကျုပ်ပထမအဦးဆုံးပြခဲ့ရတဲ့တရားစခန်းဆိုရင်ကိုတော်ပေါ်ပေါ်မထင်တဲ့တပည့်တော်၃ယောက်သတ်ချတာလည်းလိုလာတာမိမတို့ရဆလူသတ်ဖူးတယ်အဲ့လိုအရက်မျိုးမှကျုပ်စပြီးတရားဟောခဲ့ရတာလို့အဲ့တော့ကုသိုလ်တရားအကုသိုလ်တရားတောင်ခွဲခွဲခြားခြားမသိတဲ့အရက်ကစခဲ့ရတာဒီတဲ့ဆိုတာပြောအောင်မယ်လို့အခုကျုပ်ခေါ်နေရတယ်ဆိုတာအတန်ချက်စက်တည်းကျုပ်တို့တော့အလွန်ကောင်းနေပြီလို့အဲ့ဒီချိန်တုန်းကလော့စပီကာကြီးကိုထမ်းမင်ပေါ်တင်ထားတာအောက်ကလူ300လောက်ကိုဒီတိုင်းအသက်လွတ်ကြံရလွတ်ကြောင်းဟောခဲ့ရတာအဲ့တော့အဲ့ဒီ
Zanabu, again Zanabuba, throw your yapo chodo chiji minus a lot shock here as she did. Lane minus a your shock here as she did. Doing a lot of that and a beauty. Look about that pure knee. Go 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 for Maduro repani masolo, Mabioga Uba. A cook, Nalezi Jinlo, Agajilo. Eddie, a young signy jade mate, yati on Luaro. Toro to the Agudo Surashide, Agudo, Chobe Surashide. Eddie, a Chobe to Ru Nale Lue out. A old day own it, Namuna Pia Pia be to Rugu. She Uzwa. Chowta lao. Shetta lao. He the Otta Batea, Mawemen, at the Yapilo Mia Udagajido. That Joti Tara Niaman. And on the Rugu, he in the Otta Batea Yala, Joda, Tonte Yayen, Eddie Toria Twella, Name, De Usuralo. Edo, the rotary three out, Agudo, Chubio, four about it. Tabe me, the Gajido, Tibu Yaga. Joha, they won't alone long now, lady, the Margarita Mobu. Come here, Nale, on Jubio Bialame. Come here, alone in it, Durabago, Pure Bide, Mimiko, and Kanzare, a new Pina, a low Sura. Yaga, Doda, Moha, Boma, a chicken, Bidoma, Kanzara. Pandiya, Pyobiya, Hola Mogula. He looked at you as he was like a look, the third long look at a look. At a naked lady, Larry, and a UN sujo, a suit of Chini Jade, one day, Dive me, Menu, go, Tatin, Tatin, Titin, Tita, Pinya, then we want young Pinya, Guya on Temao. He knew Pinya, the cool in it, Bawago, Yeti, me, Suyin, Menu, Dwe. Long loud de Boa Pilama, Hohu. Nubinya Sura Muk Kanzaja, she don't gong name. San, she don't gong. A chain lay lying. Then we want young drip, Mapi lay lying, Piatanari, Tata day. Dajau, alo. Nayuze, Mapinago, Yao, Shajao, Wadana Bangra, Loda, the bay. We now that them Malay Banedo, Joe Soma like the Edo. O Kamiado, you are Miss Way. Miaru was Loba, Doda Moha, Yaga, Doda Moha City, Malan Movene, Nubina, Omian Namam. Hey, Omian Nubina, the Kugu, Pandido Messu Grega, Lonzia, she and Lombayam. Joe let the city, Miaga, so good, Joma, Lonzia, Bamshu. Now you may Lon the Chingo, so late and intro winged at Joga Lombidal. She amused at the Chinsu Messu, intro Jagalega Joga Muni, we do. Nubinya, allow Kanzada Dale. Tame me. Eri Agudu Riha. Kurai Logle, Kurai Agudu Pipula. Potangle to Mia Taya, to Mia Chaya, to Mia Neta, and Loying. Kojang to Mia Agudu Pipula. Elocomiano Agudu Pianwe needed Tana Jine Ture. Kanagoya. Elodi Loba Doda Mohari Agudula Agudula. Elodagajilo. Naye Pima. Nubinya the Mari to a Palata Sura Naye, Tidan Shide, a so wather Napa, Mabune, whom I don't show Suam. A gun wather Napa, whom I don't show Manaranga. A poet of Puello Gide, a gine, Tahula, Chahule. Sit to Gia, sit to Ginga Yeside, whom I pia may come, and Mamma Bune. Take the Lenny, don't be whom I chop. Don't show pia, Mabune. ตุงเงยเนี่ยตุชีวิตาเอ้ดาใบแม้ตะกาจีตุลูเตี่ยวหาตีกันนี้มาสุติสิทธิ์จักกันนี้อยู่ได้อายุหาอมตะอี้จีเลยเนาะตะตะลงอากุโตลงนี่เนี่ยลูกอ่ะแหละตีกันนี้กุโตอายุปุ่มิเยตุกะดิเอาได้มั้ยล่ะ แต่ละกุโตลงนี่แหละลูกก็แหละเตกานี่จะมาอากุโตนมัยอายุปุ่มิเยเป็นล่ะมาครับเนี่ยเชิญล่ะแม้รู้จุตุอารมณ์อานิยตาอะเปงโกมะล้วยไม่ตุยยောက်ป่าเมลูกโดนနိုင်งานก็เปลี่ยนสานันติยะกรรมเวชิเดเชิญล่ะเปลี่ยนสานันติยะกรรมจุหล่นทาปี้ๆส่วนเนาะไม่ล้วยไม่ตุยดีหลูบาเพ่ต่อมาเป็นยောက်ต่อมาเปลี่ยนลูกครับถ้าจองมาอสาตะตะลูกปกุญ묘
อวิสิยาวเนี่ยอย่างนี้มีสัพเพทางการเดียร์ดอนน่ะแต่ในนั้นก็สาวตีเรื่อยด้วยแล้วหากมีสูบีดอกเงี้ยจะเส้นแต่ตาเกวี้ยยาดีดีเอ้อที่การนี้มากันกันมาหนึ่งไม่กระดิ่งหนึ่งไม่สูเร่หนึ่งไม่อายุนี่ลานั่นเองไอ้ที่อายุนี่กูวิปัสสนาชูนายเมื่อพูดที่เลยยานายเนี่ยเชื่อเนาะ ไอ้เทียนนี่มาก้าวต่ออายุงูเปลี่ยนเลยเที่ยงเดียร์เลยตัวก็ดีไม่ยาวไหนมึงล่ะเออตีกันนี่สุดที่ใจมั่งใจกันจ้าเลยอายุห่าอี้จีโจ้ไอ้ที่อายุด้วยคู่เชียงมาเขมรุเลี้ยงเปลี่ยนมีอาทามเอ๋ส่วนยังเขมรุเลือกท่าเลยอากูดูเทกูดูที่ยังก็เสียงสมยานี่ไหมเลี้ยงก้าวนี่ไหมส่วนยังที่เงี้ยก็ลูกอ่อนลูกตัวนั้นเขมรุเลือกนี่เลยเลือกจีห่า อากูโดเลือกจีมันสิบายยันเนี่ยถ้าอากูโดมาพิบ่าวูโดรบยอลุไม่ยาวูอากูโดฮะอากูโดเบกูโดรบยอลุไม่ยาวูกางโจเป้บ้างไม่ยอลุยานอจูโดพยายามตัดตอนนี้เนี่ยพิบ่าวไปกูเลยไม่ชิดเลยพิบ่าวเลยพิบ่าวมาไม่ฮู้โดเช่นอะไรเอ้ากูโดกูโดมาอากูโดกูอากูโดมาอันนี้กูโดอากูโดรู้เย่เป็กกันเชี่ยฮะไปดูเลยกูสิ ยังไม่เอาอันนี้ก็สิ่งกูคุณนายเนี่ยเอาลูกชายนายเมื่อสู้ยิ่งกูรู้จักเนี่ยอายุยูรุยามีสุรานะที่ไงเย่ก็ช่างรวยลูกไม่เอาละเกี่ยวกับเราที่มาเราต้องการยินเสียยินนี่แหละใช่ไหมยาวตัวสี่นี่เราคุณเขมรเราลูกพี่กันนี่เสร็จเลยคือเสร็จเด็กค่ะยุ่ยเชื่อใจบันเลงสิ คุณเขมรตาดนาบาดาลาตาดนาด้วยนะตาดนาด้วยนาส่วนยังตรงนั้นตาดนาเนี่ยมาด้วยเรื่องลู่ส่วนยังนั่นแหละไม่ใช่เนาะตาดนามาด้วยเรื่องลู่ว่าจุกดีลายยังจุกดีลายคุณน่ะก็มุสุยเป็นลายชาวตัวจุกดีลายชาวตัวตมารอจีวะอ๋อไอ้เนี่ยดูตมารอจีเนาะ คู่บ้านพี่เนี่ยมอสโซยพี่เนี่ยตมารอจีพี่ก็เลยมวยไก่ขันยาบีดอกจุกดียาวตัวเลยไงเย่คู่มอสโซบัวยาวตัวเลยคุยไก่ดีบีดอกจุกดียาวตัวเลยไงเย่โอ้โหมอสโซบัวยาวตัวเลยคุยไก่ดีบีดอกจุกดียาวตัวเลยไงเย่โอ้โหมอสโซจีดีตมารอจีกูตมารอจีกูมวยก็ตัดด่าละมอสโซจีกูคุยก็ตัดด่าละตัวตัดตัวเย่อากูดูสิกะ เช่นอะไรอากูโดนเช่นเนี่ยกายกรรมวิจิกรรมนอกันนี่ไม่รู้ละเฮ้ยเนาะมุสโซจีตีจังกูไปดูจันสีตัวละเจนนั่นละเชี่ยวเชี่ยละเฮ้ยคุณนั่งกันกันลิลิกูตีจังเช่นเนี่ยกันลิลิตีเยละอ๋อกันลิลิกูมวยก็ตัดลุเลยตมารู้ว่าตัดลุเลยเช่นอะไร เออเจ้าก้องยิ่งเจ้ามาก้องยิ่งเออคุกโกบัวกูเป็นจีนตาดนาบาดาดีมีสัพเพะสมมาไม่ใช่เดือดรู้เลยจ้ะยุ่ยเชื่อใจพันนั่นละคุกเขมรู้ตาดนาดวงตาเลยจ้ะรอขยับเป็นลาโรเป็นลานเป็นลานในบ้านลานเป็นลานเลยเออคุกเขมรู้อะไรบัวตันเดียฮอลีดูข้าดูข้าดี ยงมามูรีเก้าเจมูรีเส้นเลมูรีเนี่ยเล็บปันนี่เนี่ยดีตันเนี่ยยาจีเด็กอะเขมรู้ลูกอ่อนยงลูกยามียะยงไปกุ้งชิมชิยงไหนไม่ยงไหนจีนั่นละเฮ้ยมามีสวาพยากะยอับบาดูทัดดะนรัตดะดูตัดดีดูทัดดะบอดดะดะอันนิกันนัตดะตามีว่าบาลังเบสีดีบาบัง ตุคุโมระโซบดีวาดังวะขิดโจนะเมื่อสัพยายังฮันลีกูนาวซงนิกงชกฮอลัยเดกาตาที่กาตาฮอบีนับีเดคามาที่ฮันลีเลดอดาบันดีเดียนาเบดามิอาสวาเลดอดาบันเอเมื่อสัพยาพิโอเลเดสกาบาเลยโยอจิมเลยมาโดตุดีอับบาดูทัดดาอเบดูอามยามบีมาดัดดอง ดูดาดาพิมุลูกเก่งสิงเจจินสิทาดออันนิงกันนัตตาญิจูกิลิกิงกุยกิ
king kui king king pi phita do bodada mwe myu puzo thai do so ra yahan so ra tu mya wo pye ma da la tu mya pye si chang jan si da la da mo lo yo a jin tu di appa dautha da a ri a jin ma lai ma de mouk so ji ha de appa dautha da a be tu bu du ko ma pye ma jin ma shi de pok ko ku yahan le ya တတဝါတွေ အားလုံးကို မေတ္တာ ပို့ပြီး မသွားဘူးလား မေတ္တာ ပို့ပြီး သွားနေတယ် ဘယ်သူ့ကို မှ မပြစ်မှားဘူး သုတ္တသ ပြင်းမှု လုတ်ကင်း စင်ကြယ်ခြင်း ရှိထားတော့ အပြစ်ကင်းအောင် ကိုယ့်ရဲ့ ကာယကံ ဝစီကံ မနောကံ ကို ထိမ့်သိမ်း စောင့်ရှောက်ပြီး မနေဘူးလား အနိုင်ကနသ လောဘ ဒေါသ မောဟ တဏှာ မာန ဒိဋ္ဌိ တွေ မဖြစ်အောင် ဟော သူ အားထုတ်ပြီး မနေဘူးလား အဲ ညစ်ကြေးကင်းစင်ပြီးတဲ့ ပုဂ္ဂိုလ် ဘောသသ မွေးမြူ ပူဇော် တိုက်တော့ အဲ့ဒီ ပုဂ္ဂိုလ် တွေ ယဟန် ပုဂ္ဂိုလ် တွေ ဆိုတာ ပူဇော် တိုက်တဲ့ ပူဇော် အထုကို ခံတိုက်တဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေနရတ္တပုတ်အဲ့ဒီသတ္တဝါအာဒုတ်သတိပုခ္ခချင်းသည်ပုခ္ခချင်းခွေးနဲ့ကိုက်ချင်းခွေးနဲ့တိုက်ချင်းမြားနဲ့ထိုးချင်းအစရှိတဲ့ညင်မနှိမ့်ဆက်မှုတွေမရှိဘူးလားပုခ္ခချင်းစသည်ပြင်မာဤတမေဝဘာလံထိုးမလိမ္မာသောလူမိုက်ဤအထံသို့သာလျင်ပပံပြင်မာသောထိုမကောင်းမှုသည် အဲ့ဒီပြင်းမာတဲ့လူကိုပဲပြင်းမာတဲ့မကောင်းမှုကံဟာတဲ့ပတိဝါသံလေညာတို့ခိတ်ကြောပြစ်လွတ်အတော်ဒုက္ခမောအလွန်အိမ်မွေ့အပ်တဲ့မြူမြူမုံလေးတွေကိုတို့လေတိုက်နေတဲ့ဘက်ကိုလှမ်းပြစ်စမ်းဘယ်လိုဖြစ်မလဲအေးရဇောဤဝဒုက္ခမောသိမ်မွေ့သောရဇောဤဝမြူကဲ့သို့ပစ္စေတိ ပြစ်သည်ရှိသောမကောင်းကျိုးအဖြစ်နှင့်ရှေးရှုရွေလှဲ့ပြီးတော့ဘသူစီပဲပြန်လာမလဲအေးပစ္စေတိပတိအေဟိကိုထံတို့သာပြန်လာတဲ့ကဲ့သို့အဲ့ဒီမကောင်းမှုဟာဘသူစီပဲပြန်တက်ရောက်ပစ္စေတိပြန်တက်ရောက်ပါဗျာအဲ့တော့အခုမုတ်ဆိုးကြီးလဲသူပြုတဲ့မကောင်းမှုကံဟာဘသူစီပြန်ရောက်ပစ္စေတိပြန်တက်ရောက်ပါဗျာဒါမြင့်မကောင်းမှုဆိုတာ ဘုသူ့ကိုဖြစ်စည်းရတယ်ဟုတ်ပါဘူးဖြစ်စည်းရပါဗျာရှင်းသလားမကောင်းမှုဆိုတာဘုသူ့ကိုဖြစ်စည်းရပါဗျာအဲ့တော့သူများမကောင်းကြံကိုပြန်လေးထက်လိုက်ဦးနော်မကောင်းမှုသူများမကောင်းကြံကိုပြန်ဗေဒံကြီးတယ်ဆိုတာမကောင်းမှုတိုင်းဟာမှတ်ထားပါမကောင်းမှုဆိုတာတကယ်ကြံတုံးကတော့ ကိုပြည့်စည်းကြောင်းလားသူများပြည့်စည်းကြောင်းသူများပြည့်စည်းကြောင်းကြံစီလှုပ်ဆောင်ရင်းနဲ့ဘယ်သူပြည့်စည်းသွားတာရှင်းသလားအဲ့တော့မြတ်စွာဘုရားကပြောလိုက်တာကလေညာကိုပြစ်လိုက်တဲ့နုညံ့နဲ့မြူမုံလေးတွေလို့လေမှာလွတ်နိုင်အောင်ပြောရတယ်နော်လေနုညံ့နဲ့မြူမုံလေးတွေကိုလေညာကိုပြစ်လိုက်ရင်ကိုယ်စီပဲပြန်လာသလိုပဲတဲ့အဲ့တော့လူမိုက်ဟာမပြင်းမသင်းတဲ့လူကိုပြင်းမခဲ့ရင် ဘုသူ့ထံပဲပြန်လာပါဘုရားပြန်လာပါဘုရားဒီတော့တို့တို့တို့ဤအခုလူဘဝရနေတဲ့အခိုက်ကလေးမှာကိုယ့်ကိုယ်ကိုယ်ပျက်စီးချောင်းရွေးလို့ကြမလားကဲတင်နိုင်ချောင်းလို့ကြမလားကဲတင်နိုင်ချောင်းလို့လောပါပါဘုရားအဲ့တော့ခုနကသဘင်သေးလေးဦးဇင်းပြောလိုက်သလိုပဲတခါကြီးတို့တဲ့နော်ဒီလမ်းဟာအာကုသို့လမ်းလို့သိနေပြီဒီနေရာမှာခင်ဗျားတို့အလုပ်သည်သူများအသက်တတ်တဲ့အလုပ်လဲဟုတ်ပါ သူများပစ္စည်းခိုးတဲ့အလုပ်လဲဟုတ်ကိုယ့်ရဲ့ပညာနဲ့အတူလောကလေးကရင်လောကကိုအကျိုးပြုဖို့သူတို့ဘာတွေတန်ဝေကရအောင်တရားအသိရအောင်ဆိုတဲ့စေတနာနဲ့လုပ်ရင်စေတနာကောင်းရင်ကောင်းသလောက်ကုသိုလ်မဖြစ်နိုင်ဘူးလားဖြစ်နိုင်တယ်လို့အခုကိုယ်အာယုံကိုကိုယ်နိုင်အောင်ကြိုးစားပွားများအားထုတ်ထားရင်လဲကြာရောက်နိုင်တဲ့အပေအနေရကနေဟုတ်တယ်ပါဘုရားအဲ့တော့ဦးဇင်းကစားကွက်လေးဥပမာပြလိုက် เนาะยีกั่วซีๆเลเลโกซาละตะซุบแต่ยีแท้ต่องเห็นบ่ลุนี่บ่งั้นแม้เออยีซะลาจีตะคู่เด้โกเนาะกะละ50แซ่นเนี่ยยีซะลาเด้โกตะคาเด้ยีตันกี่เด้โกซาละตะซุบแท้ไปต่องเห็นอะเนาะยีมะรอซามะรอดีไดแม้อากุโตมะยีอากุโตว่าไดมาบากุโตมะยีเออโกสิกโกบาเนี่ยล้วนโมเนี่ยเอาจูซากุโตเซ่เนี่ยล้วนโมเนี่ยเอาจูซา
ပြီးတော့အာယုံကိုနိုင်နှင်းအောင်ကြိုးစားမယ်ဆိုရင်ဒီအပယ်တန်တရားလွတ်နိုင်မလွတ်နိုင်အပယ်လွတ်ရေးကလည်းဘုသူကိစ္စဘုသူပဲတတ်နိုင်တယ်အဲ့တော့အပယ်ရောက်အောင်လုံနိုင်တာလဲဘုသူလဲအပယ်ကလွတ်နိုင်တာလဲနတ်ဘီလူဘီသွားခြင်းတတ်နိုင်တာလဲနိဗ္ဗာန်သွားနိုင်တာလဲကဲဒါဖြင့်အားလုံးဘုသူစိတ်ကိုထိန်ရအောင်ထိပ်ပြီးတော့အခုရရှိထားတဲ့လူဘဝလေးမှာเนาะဦးစင်းကခင်ဗျားတို့ကျုပ်တို့တို့ဒီလူဘဝမှာပဲမြဲနေမှလားအချိန်တန်ရင်စွန့်ခွာအောင်စွန့်ခွာပါဘုရားမသေးကြဘူးလားသေးကြပါဘုရားသေးကြတော့တန်တရားလည်နေရင်ခုနကမုတ်ဆိုးလို့တမားတော်လို့သူရုပ်မာနေဘဝကိုသူရောက်နိုင်မရောက်နိုင်ရောက်နိုင်ပါဘုရားဂျီနတ်တလား ไอ้หลูยุ่งยั่นเนี่ยบัวนี่ยောက်ฉินเลยล่ะยောက်ฉินครับเออถ้าဖြင့်အခုလူဘဝကမစွန့်ခွာခင်ခင်ဗျားတို့ဘာရအောင်ယူသွားမလဲဘာရအောင်ယူသွားမလဲဘာရအောင်ယူသွားမလဲတရားကင်းကွာတဲ့ဘဝတော့ကြောက်စရာကောင်းတာရှင်းသလားအဲ့တော့မြတ်စွာဘုရားပြောပြီမသိမိုက်မားတဲ့လူမိုက်ဟာတဲ့ သူတစ်ပါးကိုပျက်စီးရပျက်စီးကြောင်းရှေ့ရှုရင်မပြင်းမသိမ့်သူကိုပြင်းမတဲ့အတွက်လေညာအရက်ကိုမြူမုံပြစ်လိုက်သလိုအာလုံးသောမကောင်းမှုတွေဟာသူ့ထံပဲပြန်လာရတယ်เนาะမကောင်းမှုပြုသူထံသာမကောင်းမှုရောက်သွားတယ်ကောင်းမှုပြုသူထံမကောင်းမှုရောက်လာစရာအကြောင်းရှိပါဘူးခင်ဗျာဂျီနတ်သလားအကြောင်းအကျိုးကိုဝေဖန်ပြလိုက်တဲ့ခါကျမှယဟန်လေးလဲအမှန်တရားကိုသူဝိနည်းသက်ခါဖို့ကို တန်တရားတွေကင်းပြောင်းပြီးတော့မြတ်စွာဘုရားရှိတယ်တရားနာရင်းနဲ့သောတာပန်သောတာပန်ဒီပီဆိုသူ့မှာဘာတွေကင်းသွားလဲအတ္တိသီလအတ္တိစိတ်ဓာအတ္တိပညာဒီတရားသုံးပါးကင်းသွားတဲ့အတွက်သူ့မှာအပင်ငရဲဆိုတာရောက်เสียအကြောင်တခါတန်တရားမှာဒီလိုယုံညံ့တဲ့ပုဂ္ဂိုလ်ဖြစ်เสียအကြောင်ဒါလေးတစ်ချက်အရေးကြီးဆုံးပြအခုခင်ဗျားတို့သူတော်ကောင်းဖြစ်ချင်လားသူယုံမှာဖြစ်ချင်လားလူလိမ္မာဖြစ်ချင်လားလူမိုက်ဖ
Tapi macam, aku lulu ini macam apa la? Tidak tahu. Tukang apa la? Tidak tahu. Tapi lama apa sih ulu biola? Tidak tahu. Tidak tahu. Tapi apa yang sih? Kayak mana di luar kemari punya aku mah? Tidak tahu. Nau tani apa sih? Tujuh mah tiari. Kini dulu. Lupa lah. Eli, tujuh mata ya, kau wanai kini ni dah lau sesia kau na, cawsia kau na, kau tu lau kau nuri, kekeh hari tadi yang agak lucu ni, kau tu nuri masih jamah ye sih orang nama, no, si jamah ye balu cute tu ada le sura, ye nega kili tari cah, eli cute dah dek kili tari, kau mian rumah sih sih, kau mian turun ne turun ne tu dah, tu je ye. Turu yoga nga, berduku. Siawon turu ku turu makuk naik nol. Tumya dua. Aje milo. Milo ku. Tumya ru ku duen yoga kile tah. Tumya ku pelu. Biasa apa? Atu masih biasa. Tugu lete cina kebab tadi parmi pikirre. Parami Pshiba Yodoriya Yoga Tukku Pai Naila. Chila Zwarae Taudhiya Tuta. Yahula. Tukku Pai Naila. Dabhye. Dukku Pai Dukkuwa. Shendala. Atema Uge. Yama Ule Yoga Pyao Lulai. Yadora Formula Rea Thwa Mung Thwa. Shendala. Ada yang mau ugin? Yoga biar aku yang biar. Ada yang mau ugin? Jangan ada dia ada kuda nama sih sih. Adi sini ya jendi, amalan sesia, jauhsia, selesai ame. Kini dari ne adu ne ya lah sesia. Kini dari ne adu ne ya lah jauhsia. Tiwara lule balai me. Azan tada lule balai me. Ini mata ni ada mana neja mana luau yang mana, tapi cemi yoga kunai aw, jauh saja, siapa lagi?
เออคุยฮันลีอะไรมีสวาบยาทันตัวบิดอเสวากูจะขันไล่ด่าตู้ตัวดอกโยกะเปล่าตัวบิบดูเรื่องนู้นจีนัตละนะพี่กูโยกะบดูดาวอยู่ไปจีโอจีนัตบิละเออตุ้มยาเล็บยืดเต็มเชี่ยวชาเว็บบังเกาะชีบีนี่จะมาละกูอ่ะกูล่อองยง ตุ้มยากูไปมาละกูรังกูอยู่อ่ะนะส่วนนี้อารมณ์ดีบิตรีท้าตุ้มกูไปดูจีบตุ้มกูจีรกูมายากะโยกะชิบชิโตดะโยกะโมหะโยกะมานะโยกะไอ้ดำไม่ใช่โยกะเจดีโยกะเมื่อโยกะเนี่ยตั้งแล้วนี่เปล่าเชื่ออะไรเสียชั่งละชั่งนี่จริง ดาวิโยกาสุราพี่พี่กูออกมาแล้วเมียเมียกูอันนี้อัตเตมุกิโลกยามีโลกยามีโยกาเปล่าเมียเมียกูดาวิอันตรีท้าวันยาสายปีนยาเนจิขันนาบันเนบังอันนี้ขันนางาบาดีเมียตัวเดียร์ละเมียตัวเดียร์ละกูไปนั่นละมาไปมุลาอารมณ์พี่พี่ เก็บพี่พี่เบียดดาบาดิสาตีเรียนยังกะตีรากะน้าวขันดามลารากะทิศาบันเชกะเอเกตุทิศาลีเจดียังเนี่ยไก่มาตาลีเย่ตันเดียววดด้วยงานลูกกินในมาพี่เด็ดด้วยไม่มาเลี้ยวมาบ่ซาดอตดีมาเชี่ยวดอสวยลงละวันนี้อยากเล็กกันท้าบีดอกที่บอกว่าดีขันดามาส่วนยากินกุฎันดามากันยิ่งเลี้ยชีดอ เอเมดันเจ้าเสียก้าวเนี่ยกิเลสยอกาหนุนนาโกที่บอกว่าดีขนาดมาไปอเมียเปียตุกเต็งเชียนเลนเอาเมียนในดูเรียพี่เอาจูดาจาบาลุไรตรงนี้เนี่ยน่าจะรู้ตาตาแกอะไรสังงามันเนี่ยเรียอาตุยเอาเรียบอกเปียมา โยกะกูไหมแกสังงามันนี่ควรสิขังเว้ยเนาะกูดวงอ่ะกิเลสตาดีกูควรสิพิจารณาเปล่าเจมิเลงคุยไทยไทยดูดูไทยไทยนิดนิดลูไทยดูดูข้ามมามาทางเข้ามามาทางเล็บหวานนับเป็นเช็ดเล็บมาเที่ยงเช่นที่ทาง อะไรอย่างพวกสิ่งใดใจมีหลอนลิขิตนาดีทรงมาตริกะลิลิพีพีมันมันชูเมพีพีมันมันเปลี่ยนทุกว่าว่าชูเมว่าว่าทุกเมสิ่งมาเปลี่ยนเลยบาซีเน่มาดูบาซีเน่โอเจนุตระกันโนดันเลย ที่ยุ่งนั่นที่ยุ่งดีนั่นดีขนาดนี้ยาลากันเองอะยุ่งฮาเลยยุ่งกันดูยุ่งกันเคจีนั่นฮาเลยยุ่งกันดูยุ่งกันเคจีเป็นผิดไปเอ้ฮอริลงกันลูดารีเจ้าเนี่ยจ้าดังยุ่งมาพี่นี่เลยยุ่งมาปอดัดเด็ก แกนซารีตัวดูดีซีจูดีเจ้ากัดดีอัตเลดีอสูดีอุดัยอุมาซาดีเอซาฮาวเอเนดังวะกูดึงกันลีซาดีเย่เชื่อบอลอะไรโยกาดีกูเจ้านี่จ้ะแกนซ์เพี้ยมาติดเจ้าดีแกนซ์กูไม่อยากแกนซ์เด็กแกนซ์กันไงเย่ยอมมาปูนัง ตัวดูสิจูเจ้ากันนั่นเราโยกันกันเงี้ยยาวออกมาปุ๊บเลยถึงเจ้าเสียงก้าวเนี่ยโยกันกันกิเลสกันนะรักมัดดะกันสุเรียกันอยู่ดอดงมัดดะกันสุเรียดอดายอยู่โมหมัดดะกันสุเรียโมหะอยู่ดิถงมัดดะกันสุเรียดิถิอยู่ อันนี้ยูริอันนี้ปูริอันนี้โยกะคิดว่าโยกะนู่นนะ
Nuna lobe, the kiddie that yoga, goldie, swanly, quali. Dino, any kiddie that a naga, kamyadu, don't send a bone long kalau san, bido. Hope ye chalai, deep ye chalai. Then ye buri rep ye chalai, darling, di kiddie that. Nayen daji de la tego, wakwe alai da le di gili thame. Nayen kweji de sakayara le di gili thame. Than lauji de sakayara le di gili thame. Yeyen ni ni de lepan benji de suga de jade. Abye loa ten ni yara le di gili thame. Kili thaya nisa chejaan dhura gaunu dhudwi tanyi buri le tauke bibi. Tandui gheri le sake bibi. Kili thaya yoga lao chao siya kauna mashivu. Nisa tata mashivu. Ero yobo phebo la de anagura khamyaru chao yon teila nija biro. Kodwe ma nesa nire kile ta nagura dhra gaunu lidyu shuta jare atwaye. Tatandaya lo mong mong ma ma ne. Aloe loe acho jore phikhe jare. Mosoji tu jauteya ne tu ta gaun phamayare kaisa. Yahan doga mitta po ne lo lo sore loe ma re. Siti, kile dari luamu biro. Tuma lene ago shire. Tukai kainan kaime kwiri shire. Tiro, mandan nirabo. Tuma chaita go shi shimplai me so biro. Tumwe tare, latha mwe tare kwiri go. Jahan dogo kaipo si kainge ba. Dabe me, tu biu de aku tu, ma pi ma tai tu gu pi ma mi je, ma nyemban tai tu gu nyemban mi je. Jau sha lon lu tong pi do, te kai tam ma, te lan swa. Pheti ni ya de ya ha, do do te lan ni be me, Yahan yet they can't die. Moso jigo, lamman pian nere, dea ho nere. Da agu do alo, mabu thinne alo, dagaji, mabu bane. Amadan apie jiba de dagaji ye, joko, quenloba, quenbeba. Pio nere tega. Mabia ma taitu, no, gogo, dea ni lam pian nere, poko ha, jesus. Dango tu senle biro miyadane benya to biro pi malai do ho achao ali oswa. Tengani tubo pacha pholo miyahu kweriga dazazi swepye plaide. Di kweriga le dhuli ngaye tagao miyah salao motlai nere chene chyono ayu wajja ao sa plaide. Bima duro dhkhen sami bhi sura ti toa biro trapi toa. Ero anamma daga dandara ma eri ma ma dhenne amari bhajao maadale kilita yoga jao. Siku loamu nire kilita. Dajao apenge ye bongo tisao thara padule meye. Ngayaji shita akhu balubin jay piyan piro ngayadari miyan nibi me kamyaru chutu ne lala mama tasa. Papiluru. Ngayayao jau kani achupi kwe matadiru du. Sana piro ngayayao me kango alo akhu kamyaru dibawama menyan punya ne. Asongta palayin ngayayabu akong tingtua me kutwe pamam shiro. Daya lubi gani pong tongsa di akong ting nai ni, akong chong nai ni.
Buddha Pyare Menyan Punyan Mesita Maman Tauye Kileta Anna Pyaute Dwe Nau Amatandaya Jika Lume Dito Yahan Liga Dutila Du Tandaya Pshitane Miaswa Pyata Kwaabhi Mishauto Mema Ba Bhyama Mishivu Badu Goma Bhyama Soga Lure Sik Bhama Mishire Dwe Ten Dwe Bhama Tandaya Pshisya Malubu Dipo Goha Kuma Mbhu Adik Tandaya Runga Le Tamaro Li Epshine Siku Jien Lu Kaliri Gu Jau Chake Bure Eri Chen Runga Le Duha Di Kaliri Le Chen Nebe Diyare Yo Abba Dautata Narata Dautati Dautata Bodata Anenganata Dhamiwa Balam Pisati Babam Tukhu Morazo Badi Vadam Vakito Yo Ajimali Mato Tuti Abba Dautata Abedu Amya Mabhyamata Dautata Bhyamu Lokin Sinjejin Shitato Anenganata Nyetyuki Le Kinkwe Bipyato Bodhata Mwemyu Puzo Thaito Narata Tadawa A Ashimya Ji A Dautati Pokha Chinsati Pshimpyama I Dhamiwa Balan Tomali Mato Du I Atando Dalayin Babam Pyamato Tomakao Muti Bati Vadan Linyato Kito Pyato Tukhu Mo Alondaya Dhimwito I Razo I Vamyu Keto Viseti Bati Edi Makaungju Apshipshin Shishu Lega Pyan Yui Labi Dodhati Chitare Maimai Dwevede Aliyao Mabhyama Thaite Boko Vadu Goma Ma Pyama Duwe Jemashi Vadu Goma Len Nisa Nyimba Jemashi De Pyamu Lokin Sinche Nire Anye Jai Kinsen De Puzo Thaito Poku Deyako Pyama Mire Atoe Linyago Lumpya Lai De Myureha Kumya Nava Kupo Akong Pyam Biro Yaula Dalube Tupyo De Magao Mure Aloham Tupo we pyan tayyau la da pshite. Dito kao na lo yin kao jo pire. Poko go chanda go sao jen yin. Ko pyure kao jo da ko twe. Ko pyure ma kao mu manamya. Badu go yitan biro pyu pyu. Ma kao mu pyu tu athan do da pyan la le me. Mongdu jau me pshit pshit. Chittu jau me pshit pshit. Magaumu piyumi bhi surane eri magaumu i ajyodhi mimi etwatta mataro. Dajau alo. Hari phaupyan dhate se, chocho dhate se, loema dhate se, tinsaun dhate se, kiletare yopyan biro anna yoga pye lehan nire di se ko Mimi yoyo bobo saza piyamataja bene. Achimi yoga piyao. Vyashinye megin siro jine kuja. Tila yezine sija. Tamari siro ne monja. Pienya siro ne kuja. Tila yezine ileza anarego panyi sipalaipa. Tamari de ne Tui bhiri go pheshya bhyalai ba Pinyan ne Rakhare anna ngamman ni akong ti dwa ao Manze ji tau chalai Ero alo Dage dukha bhiri lunai ne Me bhyanya phu bhyanya tai ao Mimita nama kewa Lama aditi la adisita adi pinyari sigma niya yuvi suye kilita anna pyaupi. Dajau alo. Tatandaya lung paupyan nire kudwen yoga kilita anna gu. Maja tuk chao yakubin pyao.
Launa Chogo Atoja Tadik Lemlo Vasini.